ဒါမင်္ဂလာပါเนาะအဲ့တော့ဟိုအတန်လေးတွေပိုက်ပိတ်ထားပေးတာအဆင်ပြေပါတယ်เนาะဘာပြောလဲဆိုတော့ recording လုပ်တယ်ဆိုတော့ကိုယ်ပဲပြန်ကြည့်ကြည့်เนาะသူများပဲတိုင်းရိုက်တက်ပြန်ပြန်ကြည့်ကြည့်ပေါ့လေเนาะဒါကဆရာတို့အတူတူအမြောက်ရက်ပေါ့เนาะဆရာတို့ပြန်ရက်ဆိုမဲ့ဆရာ12ရက်ပေါ့12ရက်ဆိုတလပိုင်းတည့်တည့်ပေါ့တပတ်တည့်ရက်လေးဆိုတော့ AC တော့ဖြစ်တာပေါ့เนาะအဲ့လိုလေးသွားပေးပါမယ်အဲ့တော့ဟိုတစ်ဘက်ကတော့ဒီဟို basic form တွေသွားပြီးပါပြီပေါ့နော်ဒီတစ်ဖက်တော့အဲ့ဒီဟိုပြင်ချင်းမှာလည်းဒီလိုပေါ့ scan sand sand ချစ်တာရှိတာပေါ့ဒီ random ချစ်တာလည်းရှိတယ်အဲဒါတွေကကြတော့လည်းနည်းနည်းကျွမ်းကျင်သွားမှာပေါ့ဆရာတို့ကအဲဒီလိုဟိုတစ်ဘက်ကပြတဲ့ဟောလေးနော်အခုဒီတစ်ဘက်ကတော့အဲ့လိုအဓိကကတော့လေဒီဒီတစ်ခေါက်တင်နိုင်ရဲ့ဆရာဖွင့်တဲ့ဒီရဲ့ကျဲရဲ့ဟိုဒီအဒီကျုကတမျိုးချိန်လိုက်တယ်ပေါ့။အဲဘယ်သူပဲတက်တက်တရက်ပဲတက်တက်တနားကြီးပဲတက်တက်ပေါ့လေ။အဲတက်တက်ချိန်မှာမကြီးပညာနဲ့ထီထွေးမေးမြန်းဆွေးနွေးဝင်ရအောင်ပေါ့လည်လာဝင်ရအောင်နော်။နော်ပြန်ရေးပြေးမရေးပြေးပေါ့လေဒါကတော့ကိုယ်အကိစ္စနဲ့ကိုယ်ပေါ့လေကိုယ်ကိအနေထားနဲ့ကိုယ်ပေါ့။ဒါပေမဲ့အဲ့ဒီဟောမကြီးစကားဒီလိုပါလားလေးပေါ့နော်ကိုမှဖြစ်လို့တရားမေးမြန်းဆွေးနွေးဆိုတဲ့အခွင့်အရေးလေးတစ်ခုရအောင်။မတော်ဟိုတကယ်တော့ဒီတစ်ဘက်ကတော့အဲလူပုံနဲ့နော်ဒီတစ်ဘက်ကလည်းတီတီတို့ဆရာဟိုဆရာဆယ်ရက်တေယောထဲမှာလို့ရှိတာပေါ့လေဒီမှာယောက်ျားလေးနဲ့မိန်းကလေးပေါ့နော်ဒီမီယူနဲ့ဟွာနဲ့ဒီသွားတာလေးနဲ့နော်အဲအဲ့မှာလည်းဝါကွမ်းရှစ်လေးနဲ့သွားပြမှာပေါ့လေနော်နော်ဒါကတော့ဟိုတစ်ဘက်ကဒီလိုမုတ်စိတ်မွေးနဲ့ပုံရေးပြသွားဆိုလို့လေနော်အမေအော်ရဟုတ်ဆောပဲနော်အဲ့ကောင်ဆက်ဆက်အဲ့တော့လေနော်အဲ့တော့ဒီဟာလေးတွေဟိုအဓိကတော့ဟိုဆရာတို့သွားတဲ့ပုံစံကဟိုမေးမြန်းဆွေးနွေးတဲ့ပုံစံနဲ့လေမေးမြန်းဆွေးနွေးတဲ့ပုံစံနဲ့သွားမှာပေါ့နော်မေးမြန်းဆွေးနွေးတဲ့ပုံစံနဲ့သွားမှာပေါ့လေအဲ့တော့ဟိုမိမိဆွေးနွေးတဲ့ပုံစံလေးဆိုတော့ကိုသိချင်တာမေးပေါ့လေအဲ့လိုပုံစံအဲ့ဒါလေးဥစားပေးရေးပြပေါ့နော်အဲ့တော့နော်အဲ့ဒီနောက်ပြီးတော့ဟိုတစ်ခါကလည်းဒီကွေးလေးပေါ့အမွေးဘယ်လိုရေးပလဲတော့အဲ့ကွေးပုံလေးအရင်စုထားလေးရှိလို့နော်အဲ့ဒီလေးပုံအဓိကပေါ့ဒီဘိုင်းလေးအခြေခံဒီလေးပုံအဓိကပေါ့နော်ဒါလည်းဒီမှာအိန္ဒိယအဖိုးကြီးပါနော်ခုနကပုံလေးကတော့ပိုကောင်းပါနော်ဒါတော့ဒါတော့ဆိုင်ဆက်တော့အဲ့တော့ပြန်လို့ရဒီမှာလေဒီမှာအဲ့လိုပေါ့ဒီနော်ဒီမှာဒီဆရာတို့ကဟိုပါဗာနဲ့တူတယ်လဲဆိုတော့ဟိုချင်းအောင်ရက်တာနဲ့တူတယ်ပေါ့နော်ဆရာဒီမှာတဆင့်ချင်းလေးနဲ့ပြအရင်ပြလိုက်မယ်နော天津的也比较冷。哎呦，你话你的话，你来看吧，都不如碰在那边去。你看了我云南边也，你他我帮你接下来都你看一把嘞，那，哎呦，谁说的嘛？ဒီအားလေးကိုနည်းနည်းလေးပြန်ကြည့်လိုက်အောင်နော်ဒီမှာဒီလိုရေးတယ်ဟိုဆရာတို့ကဟိုချင်းတောင်နေပါလေရက်တဲ့ခါတော့ချင်းတောင်ဆိုတာကတော့နှီးရဘောင်းစိတ်တာနှီးပေါ့လေအဖြောင်းဝဲပေါ့နော်ဒါမဲ့သူကပျော်တော့ပျော်တာဒီလိုရက်ရက်နဲ့တဖြည်းဖြည်းကိုလိုချင်တဲ့ပုံစံနော်တောင်းနေပလုံးနေဖြစ်လာအဲ့ဒီသဘောနဲ့သူကဆင်တာနော်အဲ့တော့ဒီမှာနောက်တစ်ဆင့်ဒီလိုလုပ်ပြီးဆရာတို့က
ဒီလိုဒီလိုကျင့်ပါရက်တယ်လို့ဒီလိုရက်လိုက်တဆင်ချင်းပြအောင်နော်ဒါမှဟိုဒီနေ့ကတော့ဟိုလူပုံဆိုတာတော့ဟိုနည်းနည်းလေးတော့ခက်တာအဲတော့ဒီသင်တန်းရဲ့သဘောကတော့ဟိုဖီလာတစ်ခုအတက်ဟိုဘယ်လိုလဲအတက်တင်အပြတ်တင်အဲ့ဒါမဟုတ်အဲ့လိုမျိုးမဟုတ်ဘူးလေနော် knowledge ပိုင်းဦးစားပေးတာပေါ့ဘာလို့ရက်ကနည်းနည်းတူတာအဲ့တော့ဟိုကြည့်ခွင့်ရမယ်သိခွင့်ရမယ်မေးခွင့်ရမယ်ဆွေးနွေးခွင့်ရမယ်ပေါ့နော်ပြင်ခွင့်ရမယ်ပေါ့နော်ဒီလိုဒီမှာခုနကဒီလိုသွားတာနော်ဒီမှာသူကခက်ဆောင်တောင်းလေးဒါနှစ်ကြိမ်ပေါ့နော်နောက်တစ်ကြိမ်ဒီမှာကြာတော့ဒီလိုနောက်ဒီမှာဒီလိုဆောင်တာနော်သူထက်ဆောင်တာဒီလိုသွားတယ်နော်ဟုတ်ပြီလားသုံးစင်းပါပါတယ်နော်နောက်တစ်စင်းသွားရအောင်မင်္ဂလာပါဆရာအဲ့တော့ဒီတော့ဟိုက online ဆင်းရင်းပြကြမယ်တကယ်တက်တဲ့ခါတော့ဒီအရင်ပြကြုံကြအဲ့လိုပါအဲ့ဒါကြောင့်လေနော်အဲ့တော့ဒီမှာဒီဆင်းရင်းပြတာရှင်းပါဘူးနော်တော့ခုနအတိုင်းသွားတယ်သွားပြီးတော့ဆရာတို့ကဒီကဒီမှာဒီလိုသွားတယ်နော်ဒီလိုသွားတယ်ဟိုဒီလိုသွားရတယ်ဒီလိုသွားရပြီခါနောက်တစ်ခါဒီလိုသွားရတယ်နော်ဒါ30နော်နောက်တစ်ခါကျတော့သူ့ထဲဘာဖြစ်တဲ့ line တစ်ခုဆရာတို့မှာထပ်ပြီးတော့ရေးလိုက်မှာပေါ့နော်နော်ဒါဆိုရင်သူကလုံးတဲ့သဘောပေါ်လာတော့နော်ပို့ပြီးတော့မြင်တာအောင်လို့လေနော်အဲ့တော့ဒီမှာဒီလိုသွားတယ်ဒီလိုသွားနော်ဒါဆိုရင်တော့ပြန်ပြေးခြင်းမျိုးဘူးနော်နော်အဲ့တော့ဒီမှာပြန်ပြီးတော့ဒီလိုလေးသူ့နဲ့ခတ်ဆောင်ဆောင်လေးဒီလိုသွားရတယ်နော်နော်နောက်တစ်ခါကျတော့သူ့ထက်ဆောင်နေဆရာဒီလိုသွားရတယ်အဲ့ဒီမှာ30ပေါ့နော်နောက်တစ်ခါကျတော့သူထက်ဒီမှာသူဒီနာလေးတွေထပ်သူထက်စောင်းနာလေးမှာထပ်ပြီးတော့ထည့်လိုက်တယ်ပေါ့နော်နောက်အဲ့ရောဒီထိရောက်သွားပြီအဲ့မှာနောက်ခါကျတော့ဒီမှာနောက်ဒီမှာဒီလိုနည်းနည်းလေးဒီလိုပြန်ပြီးတော့အထောင်ဒီလိုပြန်သွားလိုက်တယ်ဒီမှာအောက်ကလိုင်းနဲ့တော့ပြန်ဆက်သွားတာဆက်သူမရလို့တဲ့ဒါဆိုလို့ရှိရင်သူကအရောင်းတော့သုံးမဖြစ်တာပါဘာလို့ဟိုလုံးသွားရေပေါ့နော်ဘလို့ပြန်ကြမှာအနောက်ဆုံးတစ်ဆင့်ပေါ့နော်အဲဒါဆိုရင်တော့ဒီမှာဒီအလုံးတစ်လုံးကိုဒီမျက်နှာပြင်တိုင်းသွားရယ်ပေါ့နော်ဒါကတော့ဒီလိုအဖြောင့်သွားလိုက်ပြရတယ်ဓမ္မတစ်ခုကတော့နော်ဓမ္မတစ်ခုကတော့အဖြောင့်ပဲသွားလိုက်ရအဖြောင့်ကြမှာနောက်တစ်ခုကတော့ပြန်ကူနေတယ်ပေါ့နော်နော်တော့တူတက်ထပ်ကွေးတဲ့ line ထပ်သွားတာပြီးတော့မှမနောက်ထပ်သူထက်ကွေးရဲ့ line ထပ်ကွေးတယ်နော်တော့ပြီးတော့မှမနောက်တစ်ဆင့်ဒီတိုင်းနဲ့မှနောက်ထပ်ဒီမှာအပြည့်လေးကွေး line ထပ်ထည့်တယ်နော်အခုဒီမှာနောက်တစ်ဆင့်ကြတော့ဆရာဒီလိုသွားတဲ့ line ကြီးပြန်ထည့်ဟုတ်စတာအဲ့ဒါတက်ပြရတာလေမြင်ရတယ်ဆရာမြင်ရနော်အဲ့ဒါအဲ့ဒီလိုပေါ့အဲ့ဒီအချင်းနောက်ရက်တယ်လို့ပေါ်လုံးမှာပြရတော့ဟောပေါ့ဟိုတိတ်ကတ်တယ်မျိုးပေါ့နော်ဟို
သူကသူနဲ့မျက်နှာပြင်ကိုအတန်းလိုက်တင်သွားတယ်ဒီမှာရောင်မြန်ဆိုတဲ့ဒီလိုပဲခြံခဲ့တာနော်来大了点，我不能说你大点，我去不去？哎，那你怎么那么忘记呀？太感动了，那、那这样吧。多一点来，你太黑了啊，弄多嘞。มันไลมง่สใชี่คงสีแล้วดีมาทุกอย่างเนี่ยหน้าเปลี่ยนได้แต่ช่วยได้ไอ้ใดเนี่ยถ้าตานี้สีเลยเนาะอีกอย่างก็ได้เนาะถ้าโอ้มีเช่นมาจ้าเราตะช่างยิ่งแช่แล้วมีตะไลยิ่งแช่แล้วบ้านเนี่ยไปเช็ดๆตัวตะไลยิ่งแช่แล้วส่วนนี้แจนเนี่ยหาแท้ตัวตะโบเตียตีโบหลุดแล้วบอกว่าปุ๊ดหลุมงหลุไม่อยากเลยเนาะไลน์ก็ไปตรงเพียงยีอ่ะตัวเนเน่ดิဒီမှာလည်းဒါရောင်မြန်လေးပေါ့နော်ရောင်မြန်ကြတော့နည်းနည်းဒီမင်းကိုဖော့လိုက်တာပေါ့နော်မင်းလုံးနဲ့သေးလိုက်တာဒီမှာတူတဲ့ဟာတွေမှာထပ်ပြီးတော့တင်တာပေါ့လေနော်ဒီမျက်နှာပြင်အတိုင်းတင်တာနော်အဲ့တော့ဒီမှာဒါပထမတစ်ဆင့်ပေါ့နော်ဒါ20ပေါ့နော်30နေတယ်မဟုတ်လားမကလည်းဒါ60မြောက်နော်ဟုတ်ပြီလားဒါအဲ့တော့ now ကျတော့ဘုလိုဘက်ကလည်းဒီ service environment သဘောတော့ပါပါလေနော်သဘောကတော့ခုံးလုံးခွက်ပြားအတောင်ချီခံတာညာဟိုဒီဘက်ကတော့ဟိုမေးတာလေးတဲ့ဟွာဖြစ်တော့အဲ့ဒါလေလူပုံမဲ့တက်ရောက်သလိုဖြစ်သွားပါနော်ချားကိုတွေ့တာလေးလည်းရေးပြနော်အဲ့တော့ဆရာတို့ကဒီမှာပေါ့ဒီဟာကိုနော်ဒါကိုဆရာတို့ကဟိုကွန်တိုအနေနဲ့ရေးမယ်ဆိုရင်ဒီလိုတလိုင်းချင်းဒီလိုသွားနေရမှာပေါ့နော်နော်အဲ့လိုသွားတဲ့ခါကျတော့ဟိုပတိမာကြတော့ပုံအကြီးကြီးရေးတဲ့ခါကျတော့ဒီလို line shape တွေဆွဲဖို့ဆိုတာညီအောင်ဆွဲဖို့ဆိုတာမဖြစ်နိုင်เนาะဒါကွန်တိုပဲဒါကွန်တိုအဲ့တော့ပတိလို့ပြန်တော့ဒီမျက်နှာပြင်သဘောနဲ့ရေးမယ်ဒီခါကြဘလို့တော့ဒီလိုဆရာတို့ကဒီလို line တွေဒီလို set ဆိုတယ်လား line အတူလေးတွေ set ဆိုတယ်။ Yeah ဆရာတို့ကျိုးလေးပါကြီးချစ်တယ်ဆိုတာကလည်းနော်ဒီလိုအတူလေးကို set သွားတာပဲလေနော်ချီမြင်နေတယ်ဆိုတာကလည်းအဲ့တဘောပဲ and ဒါကြတော့ခုနကဟိုရေးချက်တဘောနဲ့သွားတာနော်ဒါ workmanship ဘောနဲ့ပါလာ။နော်။ဘာအခြေခံတာလဲဆိုတော့သူက surface ကိုအခြေခံတဲ့ surface တွေ။နော်။အဲ့တော့ဒါဒီမှာကြည့်။မအားမတဆင့်မဲ့ပေါ့နော်ဒီမှာနောက်တဆင့်တော့ကြည့်ရအောင်။အဲ့တော့ဒီမှာအလင်းကဒီဘက်လာတယ်ပဲဆိုပါစို့။เนี่ยဒီဘက်လာရင်ဒီမှာအလင်းကဒီလိုရှိမယ်ဒီလိုသွားမယ်ဒီလိုခဲရလေခဲချက်နဲ့ရင်းနဲ့ဒီသဘောနဲ့အတူတူပါပဲခဲမှာတော့လည်းပြီးအောင်လုပ်လို့ရတာပေါ့လေပြီးအောင်ပုတ်တာတော့မုန်းတာမင်းမှာတော့ဒီလိုမှင်နဲ့ရေးတာတော့ဒါကတော့ညိုညိုဆရာယူဘောပင်နဲ့ပဲတက်မှာရေးကြတာဒါကတော့ဒီတိုင်းဝယ်လို့တွေ့တာเนาะတစ်ချောင်းမှလည်း3500ပြည့်မပို့ဘူးနော်နော်အဲ့ဒါသွားမယ်အဲ့မှာကျတော့ရင်းနေတဲ့နေရာကျတော့ဒါဒီမှာရင်းခါကျဒီတိုင်းလေးနည်းနည်းစောင်းလိုက်ဒီတိုင်းနေပေါင်းပြီးတော့တုံးဖြစ်သွားတာပေါ့နော်ညရအလောက်ဒါဆို20ဖြစ်သွားတာပေါ့နော်ဒီမှာဒီဘက်မှာရောင်မြန်သဘောမျိုးလေးအားကျင်ခပ်ပါပါလေနော်နောက်တစ်ဆင့်ဟိုသူထက်ရင့်ကျင်တယ်ဆိုလို့ရှိရင်ဆရာတို့ကမလည်းဆိုအဲ့လိုပဲ line နဲ့နောက်တစ်ဆင့်ထပ်တင်လိုက်တာအဲ့ဒါ
ခဲတဲ့တဆင်းမြင့်တာနော်တဆင်းမြင့်တယ်ဆိုတာခဲမှကြတော့မိမကတော့အနက်တစ်မျိုးပဲရှိတော့မိကလုံကြီးအသေးတော့ရှိတာပေါ့နော်ကျန်တာကတော့အနက်ကဘာနဲ့ရေးအနက်ကအနက်ပဲပေါ့နော်မိသူဖြစ်ဖြစ်မိကြောက်ဖြစ်ဖြစ်အနက်ကတော့အနက်ပဲနော်အဲ့ဒါဆိုအဲ့လိုပေါ့နော်ဒါကွန်တိုနဲ့ဝါနဲ့ကွာတာအဲ့တော့ဆရာတို့ကဒီ line တွေကိုရေးတဲ့အခါမှာနော်သူကဒီလိုဒါက contrast ပေါ့နော်တစ်ခုနဲ့တစ်ခုဒီ contrast နဲ့ရေးလို့လည်းရတယ်နော်နိုင်ကိုနောက်ပြီးတော့ဒီလိုဒီလိုသွားတယ်သူနဲ့မတိမ်မငြိမ်းပေါ့နော်ဒီနည်းနည်းလေးစောင့်လိုက်တာပေါ့ဒါ harmony line ပေါ့နော်နောက်တစ်ခါကျတော့ line ညာဒီလိုပဲရေးသွားတယ်နော်အဲ့ထဲမှာပဲနောက်ထပ် line တွေရတယ် line တွေထပ်စိတ်လိုက်တာနောက်တစ်ခါဒီလိုပဲထပ်စိတ်လိုက်တယ်ဒီ line တွေထပ်ရတဲ့နဲ့သူတုံးလို့ဖြစ်သွားတော့နော်အတူတူဒီပုံစံနဲ့သွားရတယ်ပေါ့ line တွေဒီ line တွေမှာထပ်စိတ်ရင်စိတ်နော်ဒါကြတော့ဒီ line ရောတဲ့ line atmosphere line ပေါ့နော်နော်အဲ့လိုမျိုးသူကဟောရှိတာပေါ့နော်အဲ့တော့ဒီသုံးခုလုံးဟိုပေါင်းရေးလို့ရတယ်တစ်ခုချင်းလည်းရေးလို့ရတယ်နော်အဲ့တော့ဆရာဒီဟာကိုဟိုပုံနေမရေးခင်ဒါတွေရေးပြနော်မေးစရာရှိရင်တော့မေးလို့ရပါတယ်နော်အဲ့တော့ဒီမှာ contrast နဲ့ရေးမှာနော်ဒီမှာဒီအလုံးပဲနမူနာထားရေးပြမယ်ညာတော့ဒီဟိုဒီပချီမှာတော့ဒီအလုံးကကြံနိုင်တဲ့နည်းနည်းခတ်တော့လေပုံရေးလို့ရှိရင်အလုံးကတော့နည်းနည်းဆန်ထားပြီးတော့ရေးတာများတယ်နော်အဲ့တော့သူက contrast လို့ပြောတဲ့အတွက်ကြောင့်သူကဒီလိုဒီလိုသူရဲ့ line ကသူနဲ့ဒီလိုပါပေါ့အဆန့်ကျင်ဘက်ပေါ့နော်ဒီလိုအဆန့်ကျင်ဘက် line နဲ့သွားတော့အဲ့မှာလည်းရဲ့ data ရှင်တွေတဲတွေပဲသူနော်ဆရာ Yeah data ရှင်တွေကြတော့ data ရှင်တွေကိုတစ်ဖက်သေးတွေကိုပဲသွားတာအဲ့လိုအဲသူကတော့အဆန့်ကျင်ဘက်တွေသွားတယ်ဟုတ်ကဲ့ဆရာနော်ဆန့်ကျင်ဘက်သဘောတွေဒီမှာကြတော့သူဒီ contrast line ကကြာသူကဆန့်ကျင်ဘက်ဟိုဒီလိုမင်းချစ်တဲ့သဘောတွေကဟိုဆန့်ကျင်ဘက်သဘောနဲ့သွားတာပေါ့နော်ဟိုလက်ရဒါရရှင်လေးဆရာအပေါ်အောက်ဆွဲတာဆိုရင်အပေါ်အောက်ကြီးပဲသွားတာဘယ်ညာဆိုရင်ဘယ်ညာကြီးပဲသွားတာအဲ့လိုမျိုးเออเลเยอร์ดาเรคชั่นอ๋อเลเยอร์ดาเรคชั่นก็ตัวโอเคโหลบาเว้ตัวก็เลยดีโหลไลน์อะตีไม่ตั้วอูป่ะดีโหลส่วนดาก็เลยดีโหลลงอ่ะตินโหตินีได้พี่เลยใช่ดาไลน์อะตีป่ะนะตินีได้พี่เลยใช่ครับตัวไลน์ตีดาป่ะนะตีดาป่ะตัวตินีได้พี่ดาตัวไลน์นี่เสร็จลงใช่ตัวอึดตัวละมาดีมาดีโหลยีเลยเนาะดีโหลเปลี่ยนยีตัวไอ้เนี่ยอะไรเนี่ยဟိုဒီလိုဖိနေနေဆက်သွားဒီမှာရေးတာကတော့ဒီလိုအချိန်နဲ့เนาะဒီလိုအချိန်နဲ့ဟိုအလင်ပါတဲ့ line ပေါ့နော်ဟုတ်ကဲ့နော်ဒီလိုမျိုးဒီလိုဟိုပါပေါ့နော်ဒီ line ကိုဟိုအဖိဟိုအဖိအဖို့လीနော်ဒီလိုသွားတဲ့ line နော်အဲ့လိုမျိုးဟာ ਨੇ ကြီးရတာဟုတ်ကဲ့နော်ဟိုဟိုဒီလိုမျိုးဟိုဒီတောင်းလိုမျိုးရှိတဲ့ဟာမျိုးမှာကြတော့ဟိုဒီတစ်ဖက်ဒီလိုဒီဘက်ဖိပြီးဒီဘက်ကိုဖော့တာပေါ့နော်အဲအဲ့လိုမျိုးတောင်းပါတဲ့ဟာမျိုးပေါ့ဒီအလုံးလိုဟာမျိုးကြတော့ဟိုဒီလိုဒီမှာတစ်ဖက်ဖိပေါ့ပေါ့နော်
တစ်ဖက်ဖော့ရေးတာပေါ့နော်အဲ့လိုရေးတာရှိတယ်အများသောအားဖြင့်ဒီလိုအလင်ပါတဲ့ line တွေဟာဟိုပုံရေးတဲ့အခါမှာပို့ပြီးတော့အဓိကဟောကြားတယ်နော်အဲ့တော့ဟိုအလုံးကတော့ဘယ်လိုရေးရေးလုံးတော့ဟုတ်လုကံဲ့းသပလြဲချစ်နော်ဟုတ်ကဲ့အဲ့တော့ဘယ်လို line တွေဘယ်လိုသုံးမလဲပေါ့ဒီမှာကတော့သူကဟိုစန့်ကျင်ဘက်ဟိုချက်ချေက line လိုဟာမျိုးတွေအဓိကသုံးတာเสียไลน์โอ้สิ่งเนี่ยเฉยเนี่ยโอ้เสียปะกว่าปะกว่าดีเลยเสียอ๋อที่สิ่งเจ๊ก็တော့ဟိုကတော့တိတ်ထူးခြားกว่าခြားကြတော့မရှိပါဘူးသူကတော့ line စိတ်စိတ်ရေးเนาะပုံကတော့ပုံကြည့်ရတာစိတ်တယ်ပေါ့လေเนาะไอ้သဘောတော့ပဲกว่าပါတယ် line စိတ်ရင်တော့ပုံဟို line နေစိတ်ရင်တော့သူကတုံးဘက်ကိုကူးသွားတာပေါ့ဆရာတို့ကဒီမှာအဲဒီမှာဒါ line ပေါ့เนาะ line ကနေဒီတဖြည်းဖြည်းသူကအဲစိတ်သွားတယ်ဆိုလို့ရှိရင်သူကไลน์เฟซบุ๊กเนี่ยตัวตรงตรงแบบกูผิดตัวเนาะดีรู้สึกปัดဝင်ตัวแล้วแต่ไลน์อ่ะโหตรงผิดเสียละบ่ดิมาดีดิรู้ยังใส่รู้ใช่เนาะตัวดิปลิ้งสั่นๆบ่เนาะไลน์ဆိုတဲ့အမြင်ပျောက်သွားပါยังใส่รู้ใช่เนาะเนาะโอเคใช่โอเคเนาะไอ้เนาะเจเจยีๆใส่ๆยีๆรู้ยาบ่ล่ะเดี๋ยวดีมชาัเนาะวร์ตัดชาลีเลยตีขึ้นมาเสียกูอ่ะดิสเอตียีด่ารู้ลิ้นผอกได้หาอยู่ยีด่ารู้อ๋อไม่ยีได้รู้บ่เออนอกตะบัดยีไปอ่ะนะโอเคไตชาก็တော့ตัวไตชาဆိုတာก็တော့ဒီလို line เนี่ยတုံးเนี่ยพอยင်းเนี่ยตัวพอตัวยีเนี่ยพอตัวอ่ะบ่เลยเนาะแล้วอธิกก็တော့ไตชาဆိုတာก็ตัวตัดตัดတော့ยัดดีก็ไม่อยากอู line เนี่ยตုံးเนี่ยตะกูอ้าปิ๊บพี่တော့ไตชาพออ่ะเนาะโอเคครับเนาะอันนี้เลยยีไปอ่ะนะนอกตะบัดยีไปอ่ะဒီตะบัดတော့ဒီโอรูเคปปုံคนีร่ัแบม่တော့ยีอ่ะมาဆိုတော့နော်ဒီတစ်ပတ်တော့ဘက်ကတောင်းဆိုရည်ပဲလို့နော်တောင်းဆိုတာလေးအကုန်ရေးပြပါဟုတ်เสียโอเคပါไลเสีน์ยเซดีตดีပါได้โอเคเสียจะနော်ลาไม่ดีเสียตัวไลน์เซตขาจ่ายเลยกูเล่ยตันยาไปซวยหลูอเซนไปล่ะถ้าไม่ปงดีนีเอ่ไม่อเลยตัวโหบจีจีดามาတော့ဟိုอ่ะလေလက်ကိုတော့လေးကျင်လာတာตันยาရေးလို့တော့မရဘူးမတန်တဲ့ဘက်ကိုပို့လေးကျင်လာတာနော်ဟိုဒါကတော့ဟိုအခြေခံไลน์လေးကျင်ခံမှာပပြီးသားပါအောက်ကနေအောက်ကနေအပေါ်ဆွဲမယ်အပေါ်ကနေအောက်ကိုဆွဲမယ်နော်အောက်ကနေအပေါ်ဆွဲမယ်အပေါ်ကနေအောက်ကိုဆွဲမယ်ဘယ်ကနေညာကိုဆွဲမယ်ညာကနေဘယ်ကိုဆွဲမယ်နော်ဒီလိုဒီကနေဒီလိုဝိုင်းမယ်နော်နော်ဒါဒီဘက်ကဒီဘက်လားဒီဘက်ကဒီပြန်ဝိုင်းမယ်စသည်ဖြင့်ပေါ့လေလက်ကိုတော့ကိုကဟိုလေ့ကျင့်လာတာနော်ကိုလိုချင်တဲ့အဟုတတ်ိုင်းเสရียအောင်လေไอ้หลูบ่โหเบญญาတော့ลี้จิ๋นเลยเสียโหเบญญาတော့ยี้နိုင်เลยบ่เนาะだแม้ไอ้อလုံးนี่ล้มหมดบ่ผู้ส่วนกูปี้แล้วก็ซ้วยไล่ได้ขาจังโหปงเตนี้ยาบ่ห่มเป็นเนี่ยดีใจแม้อหม่องโซอหม่องลิ้นโซลิ้นกูลักก็บ่เนาะตู้ก็ตู้ตั้วเลยบ่เนาะไอ้หลูเนี่ยส่วนอย่างอเซ็งดีล่ะเสียเอ๊ะอ๋ออาจารย์เนเีป่ยิ้ลดูมาช้าเลยอ๋อตะมี้ပြောจินน่ะจ้ะอะลีไอ้อะคูอปอเนี่ยออกเนี่ยลี้จิ๋นน่ะโหเบญญาลี้จิ๋นน่ะโหจ้ะตะมี้อ่ะลี้จิ๋นเนี่ยရတယ်ပေါ့နော်ဒါပေမဲ့အဟိုဒီအလုံးဆွဲတာတော့မျက်နှာရဲ့ဒီ shape တွေထည့်တဲ့အခါကျရင်တော့လေဘာရှိဘူးဘာမဆက်လက်ကသူ့ဘသူသူသွားသွားတယ်ပေါ့နော်အဲ့အဲ့လိုမျိုးတော့အဆင်ပြေလာမှာเออเจสันเช่อ๋อเออจ้าล่ะเอาไปยาเลยยาเนาะอาจารย์เนเน่เช็ดอ่ะดูนี่บ่เสร็จแล้วไอ้เจ้าดิเสียทำไมโหดิบ่ดิโหตะบักก็ดิตะบักอะไรบ่คอมพิวเตอร์ไอ้เสียไม่ปี่รู้อะไรจ้ะโหตึงงานนี้จ้ะมาจุกกระจุกกระจอกนี่ผิดแล้วไมค์ก็เสียไม่ปี่รู้ดิอะกูเลยเนี่ยอาจารย์ดูเนี่ยอ่ะเสียบก็ดูละบ่เนาะคุณน่ะเล็กอ่ะดิคุณน่ะโหตันยาตบอลูกนี่มาแล้วตันน่ะฉิดาบ่ดิโหเบตันญาตันบ่ดิด่าก็โหอ่ะผิดโลใต้ไม่อยากบ่เนาะแต่แม้บัจจีมาก็เสียรู้ว่ากูอ่ะดิกูอ่ะผิดแต่ไลน์โหกูอ่ะเนาะ
ကိုမတန်တဲ့ဟိုပို့ပြီးတော့လေ့ကျင့်ရတယ်ပေါ့နော်ဟိုလေ့ကျင့်တာလေဟိုနောက်ဟိုပကြီးရေးတဲ့လူတိုင်းမှာအားနည်းချက်ရှိတယ်တယောက်စီမှာလေဥမာဆရာတို့ကျောင်းသားအတင်းတယ်လို့ပေါ့တချို့ကသင်ချာမှာအားနည်းတချို့အင်္ဂလိပ်စာမှာအားနည်းတယ်အဲတချို့ကလည်းအခြားဟိုချက်စာမှာအားနည်းတယ်စသည်ဖြင့်အဲ့လိုပုံစံမျိုးစုံရှိတတ်ကြတာပကြီးမှာလည်းဒီလိုပဲလူပုံအားနည်းတယ်ခြုံရင်းအားနည်းတယ်ဒီလိုမျိုးလည်းရှိတယ်လို့မီဒီယံအားနည်းချက်ပေါ့နော် subject အားနည်းချက်အဲ့လိုလည်းရှိတယ်လို့အားသာချက်လည်းရှိတယ်เสียวิดีโอยันนีเส่ีมยั้ยสกรีนยันนี่เสียอ๋อสกรีนยันโอเคโอเคฮะโอเคมาโอ้ดีมาจ้าแล้วดามาจ้าไลน์แคสซี่ป่ะเนาะนัดที่ฮาร์โมนีဖြစ်တဲ့แคสซี่ဖိတ်ไลน์นี่นะไอ้ดูตัวดาดาธีโอรีไพน์ป่ะเนาะเนาะดีโลดีโลเสียสุขกันเนี่ยยีได้เฉยมาแล้วดีคู่อလုံးนี่ไปดีดาไรชินได้มั้ยสุขเฉ็ดดีอยู่อ่ะล่ะเสียဟုတ်ပါတယ်ဟုတ်ပါတယ်ตัวนี้โอ้ดีญาติเพียงแค่ตัวก็တော့บามีเดียนเนี่ยยีอดูเว้ยဒီญาติเพียงแค่คงลงคว่ำยาวอาชีพกันပြီးတော့ตัวมาปุ๊บเนาะทีอู้ยีได้ยีแจกกาดาโอ้ปุ๊บดีเพรสโตลูกขอได้สุขแช่ผักกูกู้ได้ขาแล้วดีตัวก็ตีอ่ะเนาะဒီมาแล้วจ้ามาตรงเนี่ยโอ้มีเดียแม้ตัวกว่าราบ่เลยแต่ก็หามุ่งเนี่ยตัวป่ะเนาะแต่ดิแอทมอสเฟียร์จ้าแล้วตัวมาดีวาลงวายอ่ะจ้าสัตว์ดากว่าเลี้ยงนะเนาะดีมาจ้าแล้วดีมาเสียดีมาจีดีโลอนุญาตดีโลไปเช็ดต่อมาตูแต่ปงแต่เนี่ยเว้ยน่าโอ้เสียคนแล้วเข้าเปลี่ยนเบียวไกลเนาะเลยเสียมาตันโตเนาะเต็มมาจ้าไล่ก็อ้าหน้าบาเปลี่ยนผิดเดี๋ยวอธิจาผิดบ่เสียบักอาตันโตเนี่ยเอลโลเนี่ยพยายามนะเอลโลบ่คอมพิวเตอร์เนี่ยปะทะตาเนี่ยเนเน่เสียบักเนเน่พยายามชี้ถ้าดีมาดีกว่าตัวนะนะดีโลเว้ยตัวดีแล้วมาแต่ว่าไลน์นี่โหดีโลอนุญาตถ้าพอตัวเนี่ยอาจารย์เหรอที่มาดีโลตัวในไลน์นี่ดีโลဒီလိုတမျိုးတည်းပဲသွားပါဘူး။အဲ့မှာမှဒီအနုရင်လေးတွေကပြန်ပြီးတော့ line နဲ့ပဲပြန်ပို့ပြီးတော့နော်။အဲဒါလည်းလုံးတာပဲပေါ့နော်။လုံးနေဆိုတဲ့အနေထားကတော့မျိုးမျိုးရှိတယ်။အဓိကကတော့အဲ့မျက်နှာပြင်အလုံးဆိုလုံးနေဆိုတဲ့ခံဟိုပေါ့အမြင်မှာအဲ့ဒီခံစားချက်အဲ့ဒီအမြင်ရအောင်ကိုကဘာနဲ့ပဲရေးအဲ့သဘောတရားတော့အတူတူပါပဲ။นะตาเลยตัวลงตัวละนะเนี่ยมันก็วิดาแต่เนี่ยจูนะที่บ้านก็ดูไล่ไปแต่ส่วนเราเสียเนี่ยมีว่าปูจ้ามาแต่ใช่ว่าเลยใช่ไอ้หนูเลยดีเขาไอ้หนูบอกปัญญาได้ขนาดนี้นะเออแต่ปรมาตย์ตะเบะทุกอย่างแต่ว่าไอ้หนูเลยแน่ๆเลยเป็นไปได้เลยเนี่ย
တရားဘက်ကပါနော်ဆရာဘက်ကဟိုဘဟုက်တ်ကတယ်ကဟြုတ်ပတါယ်လဟိုတ်တယ်ဆုံးကလူဝင်လို့မရတာနောက်တစ်ခေါက်ဆိုရင်တော့ပြေးပါပြီဆရာเออအော်နောက်တစ်ခေါက်ဆိုရင်တော့ပြေးပြီဆရာလို့เดี๋ยวพี่มาวะเออน่ะตาตาดินดีโลบาเวนะแล้วดีมาไอ้แล้วทุกคาดีโลดีโลวาลีดิยีเนี่ยแหละตัวอ่ะดิยาดิเสียโหดาแค้มาเนี่ยแล้วตะโบก็อดุรอดุรบาเวเออดีมาတော့ไลน์ตะโบอ่ะปูติดาบ่บลูดาจ้ะတော့โหดิဟိုဝက်ကက်လေးတွေကတ်တလို့မျိုးပေါ့ဒီလိုဟာလေးတွေပေါင်းပေါင်းသွားတာနော်ဒီလိုရေးလဲရတာပဲအဓိကတော့မျက်နှာပြင်ကိုသူကဟိုပေါ်သွားဖို့ပဲနော်ဟိုနော်ဒါကတော့ဟိုဘက်တက်ကနီပိုင်းနောက်တစ်ပတ်ကျတော့ဆက်ပြတာပေါ့နော်ဒါဒီလိုလေးတွေဆက်ဆက်သွားလည်းရတာပဲအဓိကတော့ကြီးတဲ့သူကိုရေးတဲ့သူကိုယ်တိုင်လည်းဒါကြီးကအလုံးဆိုတဲ့ခံစားချက်ပေါ့နော်အလုံးဆိုတာ sphere ပေါ့ sphere ဆိုတာသူကနော်ဟုတ်ဒီပြားဆိုတာကတော့ခံစားချက်ကိုကတော့ပြားချက်ကြီးပဲနော်နောက်တစ်ခါကျတော့ round round ဆိုတာကသူကဘေးဟိုပတ်ဘေးပတ်လေပေါ့မဆဆရာတို့ဟိုစလင်ဒါလိုဟာမျိုးကဒါ round ပေါ့ပတ်လေသူကလုံးတဲ့ပေါ့ sphere ကျတော့မဟုတ်ဘူးသူမျက်နှာပြင်အားလုံးကလုံးတာလေနော်နော်စလင်ဒါလိုဟာမျိုးမှာသူကအပေါ်အောက်ကသူက down ရှိသေးတာပေါ့ sphere လိုဟာမျိုးမှာကျတော့ဘာ down မှမရှိဘူးသူကနော်ဘေးကိုစရှာမရောက်ဘူးအဲ့ဒါကိုပြောပါဦးနော်အစမရှိဘူးလေအပေါ်မှာကျတော့ပေါ့နော်တပတ်တပတ်စီပေါ့ဒီလိုလေးဆိုတော့တပတ်ဒီတစ်ခါဟိုပြီးခဲ့တဲ့ဒီနှစ်ပဲဆရာနှစ်ဆဆရာတလာပိုင်းပညာဒါနလုပ်တယ်နော်အဲ့တော့လေလူပုံကောင်းစင်တဲ့နော်ခဲနေအဲ့တော့ဟိုဇက်တိုက်တလာတွင်းမှာပေါ့ဇက်တိုက်သွားတာပေါ့လေအခုကတော့ဆရာဟိုပုံမှန်သင်တန်းနေလည်းရှိတယ်ဒီတနင်္ဂနွေတရက်စီသွားတာပေါ့နော်ဒါရှင်းနှစ်တလာပိုင်းတည်းတည်းတော့ရောက်သွားမှာပေါ့နော်တပတ်တရက်စီနော်ဒါလည်းလုံးတာပဲနော်အဲ့တော့လုံးတော့လုံးတာပဲအဲလုံးနဲ့ဟိုလုံးနီးတွေမတူဘူးပေါ့နော်နော်ဒီမှာလဲဆရာတို့ကဒီပေါ်မှာမအဲ့လိုပေါ့ဒီလိုဟာလေးထပ်ပေါင်းသွားတယ်လုံးတာပဲမရင်းကျင်တဲ့နေရာမှာထပ်ပေါင်းတာပေါ့နော်ဒီဟာလေးတွေနော်ဒီလိုပကြီးပညာအဲ့လိုဟာမျိုးကတော့တခါတည်းမြင်တာနဲ့တက်ဖို့အဲ့လိုတော့မလွယ်ဘူးပေါ့လေနော်ဒါပေမဲ့သူကသဘောတရားတော့အရင်သိတာရတာအနေတူတယ်ဆိုတော့ကိုကဟိုခီးသွားလမ်းညွန်ကိုမှမြေပုံရှိတာနဲ့သိတာတယ်ဆိုတော့မြေပုံရှိတာနဲ့တူတာပေါ့နော်မြေပုံမှာကိုကြည့်တယ်ဘယ်သွားရင်ဘယ်ရောက်မှာဘယ်နားမှာပါရှိတယ်ဒါပေမဲ့လည်းကိုသွားမှာပဲရောက်မှာပေါ့နော်ဟုတ်ကဲ့ပါဆရာအဲ့လိုသဘောလေးတွေပေါ့နော်ဒီမှာအဓိကအရေးကြီးတာကတော့အဲ့စာဖြေစင် workmanship ပါပဲနော်ဟို lighting workmanship ကတော့ဒီ atmosphere သဘောကိုတုံးရတာပေါ့သူကတော့ဆရာတို့ကဒီမှာအလင်းဟိုအလင်း lighting တစ်ခုရှိတယ်ဆိုလို့ရှိရင်အဲ့ lighting ရှိတဲ့ဟိုဘူတည်ပြီးတော့လေဟိုအလင်းမောင်ကိုအဲ့တမျိုးတည်းသွားရတာနော်နော်ဆရာတို့ကဟောပေါ့အဲဒီမှာထားထားပါတော့နော်ဒါပန်သီးလိုဟာမျိုးပေါ့နော်အဲ့တော့အလင်းကဒီဘက်ကလာတော့သူကတချို့ဟာတွေကြတော့ဟို lighting ကဒါတော့အလွတ်ဖြစ်သွားပါဘူးနော် lighting ကဒီအဒီဘက်တချမ်းလာတော့အဲ့ lighting အတိုင်းဆရာတို့ကရေးပြီးပုံဖော်သွားတယ်ရှိတယ်နော်အကြမ်းလိုက်တင်အတိတာရယ်အကြမ်းနေအောင်ဖြာကြတယ်ဟိုရှုခင်းနေတွေ့ဘူးပါလေနော်အဲ့ခါကျတော့အဲ့တချို့ subject အနေထားရတချို့ကလိုက်တင်ကိုဦးစားပေးတဲ့ပုံမှာကျတော့လိုက်တင်သဘောရေးမှပေါ်တဲ့ပုံတွေရှိတယ်နော်
အဲ့တော့ဟို atmosphere ကတော့သူကတော့ဟိုအကုန်လုံးရောပြီးရေးတာပါပဲနော်ဒီနေ့တော့ဝင်လို့ရဒီလိုဟာတော့ဆုံးပြဿနာတော့အဆင်ပြေသွားပါပြီအခုဒီမှာတရားနဲ့တယောက်ဆိုတော့တရားထက်ကြော်ပြီးတော့ဝင်လို့ရတဲ့သဘောပေါ့နော်ဟုတ်ဆရာကျွန်တော်ဟိုဆရာတင်တာတော့2နာရီပတ်ဝန်းကျင်လောက်ပေါ့လေရှိမှာပေါ့ပြီးတဲ့အချိန်ဝင်လို့ရပါတယ်နော်ပြီးတဲ့အချိန်ဝင်ကြည့်ပေါ့မိသလောက်သူကပြန်ကြည့်လို့လည်းရတယ်တိုက်ရိုက်ကြည့်တဲ့ခါကျတော့တိုက်ရိုက်မိ мян ဆွေးနွေးလို့ရတာပေါ့ညာအိမ်ကအိမ် online စတင်စောင်းတယ်တချို့ video အတူလေးတွေဒီတိုင်းကွန့်ကိုဖြူပြီးအဲ့လိုတော့ရိုက်ဘူးတယ်အဲ့တော့နည်းနည်းပါးပါးလိုအပ်တဲ့ဟာလေးတဲ့ဒါပေမဲ့အဲ့လိုတိုက်ရိုက်တင်ရတော့ပူကြိုက်တယ်ပေါ့နော်သူကအဲ့တင်ရကြဟိုတကယ်တင်နေတဲ့ဆိုတော့ခံစားချက်ရတာပေါ့နော်အဲ့ဒီထဲမှာဒါကြတော့သူကဟိုလိုက်တင်ကိုနော်ဒါလိုက်တင်ဝါပေါ့နော်ဒီတော့ဓာတ်သူ့ရဲ့အခြေခံသဘောလေးတွေနော်နော်အဲ့သဘောလေးတွေပြီးမှုတော့ရနေတယ်ဆရာနော်โอเคပဲနော်အဲ့တော့ဆရာတို့ဟိုပါโอเคပါဒီဘက်ဟိုပုံလေးတွေသွားကြည့်ဦးဒီမှာတော့ဒီ drawing စာအုပ်လေးမှာလည်းရေးပြပါလိမ့်မယ်အဲ့တော့ဒီခွေးပုံလေးပေါ့နော်ဟိုနေတဲ့အမွေးညင်ပုံကြီးပြောင်းနော်မိညိုတဲ့သူကဟွာလေးဆရာဆရာဟွာခိုးညံတာသူရဲ့ခွေးလေးလို့ပြောတာသူတင်လာတဲ့ပုံလို့ဆရာဆေးတာမင်းကတော့အဲ့လိုမင်းတီးတယ်တလားမင်းကလည်းမင်းဟွာမှာကြာလေဒီလိုမင်းဒီလိုစက်တိုက်ရတယ်မင်းမတယ်မင်းထိတ်လေမင်းဟွာလေးတီးတယ်မင်းအဲ့ဒါလေးကဒီလိုပြန်ပေးတတ်တယ်အဲ့ဒါဟုတ်လားဘယ်နော်အဲ့တော့နော်ဒီမှာအောက်လိုင်းအောက်လိုင်းတော့ခဲနေကောက်ရတာပေါ့နော်ဘာလို့မင်းနဲ့ဖြတ်လို့မရအောင်နော်မင်းနဲ့ဖြတ်လို့မရအောင်ဆိုတော့ခဲတဲ့နေတော့အရင်ကောက်ရရတာပေါ့နော်မင်းလို့ရလားဗျာပြီးပါပြီဒီလိုပဲဆက်လို့ရချက်လို့မရဘူးဒီလိုလေးဆရာအမှဟိုကလေ cross section ship ပြသွားလေ contrast နဲ့ harmony ကဆရာဟိုက contrast ကဘယ်လိုနေရာမှာသုံးပြီးတော့ harmony ကဘယ်လိုနေရာမှာသုံးတင်လဲဆရာဟုတ်အဲ့လိုတော့မရှိပါဘူးခုနကအခုပြောတာကတော့ theory သဘောပေါ့ခုန hatching နဲ့ cross hatching လို့ဆိုတာကတော့သူကဟို technique ပေါ့ဒီ care တို့ဟိုမှင်လို့ရမယ် technique ပေါ့နော်မဟတ် hatching ဆိုတာကခုနကဒီဇောင်းကြီးတာပေါ့ဒါဒါကတော့ hatching နဲ့မဆိုင် lighting နဲ့ပဲဆိုင်သူအဲ့လိုနှစ်ခုတော့ क्वे တော့ဥမာ hatching ဆိုတာကတော့ဟိုဘက်ဆောင်းနေကိုတန်ရတန်ရဆောင်းလို့ရတယ်ဒီ lighting workmanship ကြတော့အလင်းလာတဲ့ဘက်ကိုပဲဆောင်းရတာပေါ့နော်အဲ့လိုသဘောမျိုးကွာတယ်နောက်ပြီးတော့ခုနကမဟုတ်ဘူးနော်ဒါဟိုဒီဟာဒါ theory သဘောဟုတ်ကဲ့နော်အခြေပြုပြီးပြောတာပေါ့အကြီးမှာတော့အခြေခံပြက်ပြေရောဆိုတာကတော့ဒီကြာကန္နာတွေမှာလည်းရှိတယ်နော်ဒီလိုဟိုပေါ့ line တွေကိုဒီ cross ရေးလို့ရှင်တော့ပြတ်တဲ့သဘောပေါ့ဒီလိုနဲ့လဲသူကပုံတော့ပေါ်လို့ရတယ်ဆိုတာနော်အဲဟိုမှာဟိုကဟိုဘက်ကဟိုကဟိုက technique နဲ့လဲဆိုတာတူတော့တူပါတယ်နော်အဲ့တော့ကိုကဟိုပြည်ပြည်ညံ့ညံ့လေးရေးခြင်းနော်ဟိုဟာလေးခုနကဟိုပေါ့ဒီ hatching လို့ဟာမျိုးနည်းနည်းပုံညက်တာပေါ့လေ cross hatching ကတော့နည်းနည်းဘာလို့လဲကျန်တာပေါ့နော်ဟိုအဲ့ဒါလဲကိုအကြိုက်ပါပဲနော်ဟိုကိုတန်ရပါပဲနောက်ပြီးတော့ဟိုရေးတဲ့ခါမှာလဲဒီလို random ပေါ့တချို့ကြီးလဲ
ဟုတ်ပေါ့ဒီလိုပုံစံမျိုးစုံနဲ့လည်းရေးကြပါတယ်ဒါပေမဲ့အခြေခံသဘောလေးတွေပေါ့အခုကတော့ကျွဒန်ီတော်ပုံအလေးရေးဟော contrast နဲ့ harmony နဲ့ဟုတ်တိတ်မကွဲဘူးဖြစ်သွားဆရာအခြေ harmony ဆိုခတာံတော့ရှင်းပါတယ်သူကသူဒီမှာ contrast ဆိုတာတော့ပြတ်တာပဲလေ harmony ဆိုတာပြည်တာပဲလေသူကကွဲပါတယ်ဒီမှာဒါက contrast ပဲလေဒါဒီလိုဒါ contrast ပဲလေ harmony ဆိုတာဒီလိုသွားတယ်ဒီမှာသူနဲ့မတိမ်မရင်လေးပဲစောင်းလိုက်တယ်ဒါ harmony ဆိုတော့ကွဲပါတယ်ရှင်းရှင်းလေးပဲဟုတ်တယ်မလားဒီမှာဒါလုံးဝအေးလို့ဒီကွန်တထန်ကျင်ပါရိုးဘောရီဟိုတုံးနေဆိုရင်ဟို flat area တွေဆိုဆရာဟိုကွန်ထရတ်တုံးရမယ်ပေါ့ harmony ကြတော့ဟို curve ဖြစ်တာမျိုးပေါ့အဲ့လိုဖြစ်မှာမသိဘူးเนาะဆရာအဲ့လိုတော့မဆိုင်ဘူးဝင်ချင်းမှာတော့လေဟုဟတ်ကဲ့ိဆရုာဒါကတော့ကိုအသံတယ်လို့ချက်လို့ရတယ်ဒီဟာကတော့ခုနကဟိုကြံတဲ့ခဲလို့ပါလို့အဲ့ဒါနဲ့တော့သွားရောလို့မရဘူးเนาะဟုတ်ကဲ့ဟုတ်ကသဲ့ူကတော့ကိုကကိုတန်တယ်လို့ချက်လို့ရပါတယ်ဒီမှာကတော့လေကိုကြိုက်တဲ့ပုံမှန်မူတည်တယ်ဒါပေမဲ့ဒီလိုသဘောတရားရဒီလို contrast နဲ့ဒီလိုချက်သွားလဲရတယ်ဆိုတာလေးဒါလေးပြောတာပေါ့နော်ဒီလိုဒီမှာခုနပြောဒီလိုပေါင်းသွားလို့ရတယ်ဒီလိုသွားရင်လည်းရတယ်ဆိုတာလေးအကြံမြင်သိတာဟိုလိုင်းတွေကိုပျော့ပျော့ချက်မလားပြေးအောင်ချက်မလားရောအောင်ချက်မလားဆိုတာအားလေးကိုအကြံမြင်သိတာရပါကြံတာတော့ဟိုဘယ်နေရာမှာသုံးရမယ်အဲ့လိုကြီးတော့ဟိုသတ်မှတ်ချက်ကြီးတော့မရှိကြပါဘူးနော်မှင်ရေးတာကတော့ကိုကြိုက်တယ်လို့ကိုရေးကြတာပါနော်သူကတော့ contract ကလည်းနည်းနည်းလေးဟို beauty ဘက်ကိုတော့မရောက်ဘူးပေါ့ပြောရမယ်ဆိုရင်တော့ဟို beauty ဘက်ကိုသွားခြင်းတော့ခန့်ညံ့ညံ့နဲ့သွားတဲ့ဟိုနဲ့သွားပေါ့ဟိုသူကဒီပကြီမာကဟိုဒါဟို theory ပိုင်းဆိုတာသူကအားလုံးမိဘာခဲရေးမှင်ရေးရေးစီရေးဆိုင်တဲ့ဟာကိုဒါနော်သဘောတရားပိုင်းက theory လို့ခေါ်တာပေါ့နော်ခုနဟက်ချင်းတို့ current ချင်းတို့ဆိုတာတော့ဒါအများသောအားဖြင့်တော့ဒီခဲနဲ့နော်ခဲနဲ့ဟွာမှာပဲသုံးတဲ့ဟာပေါ့ဟို technique ပေါ့ဟိုရေသေးတို့မှာစီသေးတို့မှာအဲ့လိုမျိုးဟိုသုံးတာမျိုးတိတ်မရှိဘူးပေါ့နော်တချို့က median နဲ့ဆိုင်တယ်နော် theory ဆိုတာတော့အားလုံးနဲ့ဆိုင်တဲ့ဟာအဲ့လိုနှစ်မျိုးကိုကခွဲပြီးသိရမှာပေါ့နော် theory သူကဒီ theory သဘောသိရမယ် median သဘောသိရမယ် subject သဘောသိရမယ်ဒါဆိုရင်ဒီမှာ subject ကခွေးလေးပေါ့နော်ကျွန်တော်လွဲသွားလို့ပြအောင်ပါ cross hatching နဲ့ဟိုကနေ AI တုံးကြီးတာနဲ့လေဟိုရောသွားလို့ဟုတ်ကျေးဇူးပါဆရာโอ้အဲ့ဒါကခုနက technique တွေပေါ့နော်โอเคခဲရင်းနှီးမြင်ရင်းနှီး technique တွေပေါ့အတူမှာတော့အဲ့လိုပေါ့ hatching နဲ့ cross hatching နဲ့အဲ့မှာ straight cross hatching ပုံစံမျိုးစုံရေးလို့ရတယ်ပေါ့နော်သူကတော့ဟို theory နဲ့မဆိုင်ဘူးပေါ့လေခဲမြင်ရင်းနှီးရဲ့ဟိုဥစားပေးတဲ့ပေါ့နော်ဘယ်လိုသွားတာဟိုပကြီးရေးတဲ့သူကမဖက်နဲ့မနဲ့ drawing ပေါ့အခြေခံ drawing နဲ့ပတ်သက်တာတွေအဲ့ဒါကဟို theory ပိုင်းပေါ့အဲဒီပုံကြီးကတော့နည်းနည်းလေးမော့နေပုံစံနည်းနည်းလေးတော့ drawing ခက်တဲ့တဲ့ပါလာအခန်းကြီးကြာ Okay, ပါမင်းလို့မသိဘူး Okay. ဆက်မသွားကြည့်ရအောင်ဆက်မသွားကြည့်ရအောင်ဒါ drawing အရင်ကောက်တော့နော်အဲ့တော့သူရဲ့မျက်နှာပြင်ကဒီလိုသွားတယ်ဒီလိုသွားတယ်နော်ပြီးတော့ခွေးလေးကမော့နေပေါ့နော်ကျွတ်မင်းမယ်ဆိုရင်ပါလဲဟိုနေ့ကမိုက်ခရိုဖုန်းဖွင့်ပြီးတော့မေးပြီးပြန်ပေးတယ်ဘယ်ဟာလဲမိုက်ခရိုဖုန်းတော့မိတာလားပြောလားမင်းဟောဒီပေါ့မေးပြီးတော့အတန်းပြန်ပိတ်ထားတာကောင်းတာပေါ့နော်မော်ရင်ကိုယ့်ရဲ့
ပါဆန်နဲ့ပြောနေရတဲ့ဒီမှာအတန်လေးလာပြီးတော့ဝင်လို့ရှိရင် recording မှာလည်းပါဝင်တော့ဒီမှာတော့အမွေးမြင်နေရှိတာ哦တော့ဒီတစ်ခေါက်ကတော့ဒီပင်ချက်ကိုအဓိကထားတာပေါ့လေเนาะပင်ตัวโหนอกซ้อมอภิบายนี่มาတော့ยีซี้เนี่ยด้วยอ่ะปะมาบ่เลยแล้วยีซี้กันน่ะဒီมาติยีไม่ป่าวเนี่ยเนี่ยปีเปลี่ยนยีหน่ายปုံว่าอะไรนี่85กัน80กันน้องนี่ปีเลยอย่างว่าတော့อย่างโหพี่ได้ซู้ได้ตะโบหลอกเป้เนาะแล้วอย่างที่เมนจิกโหยีหน่ายโบอ่ะยีจีดาแต่ดีปုံมาอ๋อโหยีซี้เนี่ยอย่างแท้เปียออกมาล่ะไม่แท้ดีอะไรนอกไปมาตัวมั้ยเนาะแล้วๆเนี่ยဟုတ်ဟိုပြင်ချစ်ကိုပဲနိဟိုနည်းနည်းပိုင်ပိုင်နိုင်နိုင်ရှိအောင်လေနော်အော်ဟုတ်ကဲ့ဆရာနော်ဟိုနောက်မှနောက်တစ်ဆင့်သွားမယ်နောက်ဒီဆရာတို့ပြင်ချစ်ကိုပဲတော်တော်လေးပိုင်ပိုင်နိုင်နိုင်အဓိကထားပြီးတော့ရေးကြမယ်နော်ဟုတ်ကဲ့ဆရာဟုတ်နော်ဒါအောက်လိုင်းပေါ့နော်အောက်လိုင်းကိုကိုကအရင်ကောက်နိုင်ဖို့လိုတာပေါ့နော်အဲ့တော့သူကဒီမှာခွေးလေးရဒီမှာအနီးကရိုက်ထားတော့သူ့မှာဒီအမွှေးလေးတွေဟိုရှေ့ရတာပေါ့နော်အဲ့တော့အဲ့မှာဒီမှာကြာသူ့ရဲ့မျက်နှာပြင်သွားတဲ့အတိုင်းပဲဒီမှာမျက်လုံးပေါ့နော အဲ့တော့ဒါလေးကသူ drawing မိုင်းလေးကတော့နော်ဒီ drawing မိုင်းလေးမှင်နဲ့ပြန်ကောက်ရတာပါနော်အဲ့တော့ဒီမှာသူကဒီမှာမွေးလေးရှိတယ်ဒါလေးကလည်းသူကဒီလိုနှခမ်းသားဟာလေးကဆိုဒီလိုဖြာထွက်တဲ့သဘောနော်ပြီးတော့လူမှာတော့ဒီမိုးစိမ်မွေးပတိုင်းမွေးပေါ့လေဒီကတော့တတိယဆန်နေမှာတော့အမွေးမြင်ရတော့ပုံများတာပေါ့အဲဒါလူတွေလည်းအရင်အဝေးမကွက်ခင်တော့အမွေးရတော့ထူတာပေါ့လေနော်တဘာဝအကာအကွယ်ပေးတာပညာရဲ့တစ်ခုကတော့နော်တရားသိကျင်တော့ထဲထဲဝင်ဝင်လိုက်စားဖို့လိုတာပေါ့လေနော်ပြီးတော့ဘူတုဒါဖြစ်သိကျင်လို့ရှိရင်လည်းတော်တော်အဲ့လောက်ကတော့သူကသိတော့မခက်ဘူးတကယ်တမ်းကိုယ်တိုင်ဖန်တီးကျင်တဲ့အစဉ်ဆိုရင်တော့သူကချိန်နေပေးရတာပေါ့နော်ရစီရဒီဟိုလေးဒီရနေပါလေဗျရနေနော်အဲ့နေရတဲ့အနေမှာတော့မရဘူးမရပါဘူးဆရာဒီကဲကိုဟိုတယောက်နဲ့တယောက် line မတူတာနဲ့ဆိုโอเคโอเคအခါကျအဲ့လိုပေါ့ဆရာဘက်ကမရဖို့လိုပါလားဒီမှာမျက်လုံးပါလေးပါနော်အဲ့သူမှာဒီမှာလည်းဒီအမွှေးလေးတွေကဒီသူ့ရဲ့ဟိုအတိုင်းသွားတာဥကောင်းရဲ့ဟိုအတိုင်းသွားတာသူကဒါအမွှေးဆိုတာတိုက်ချပဲပေါ့နော်ဧရောဆရာပုံမှန်တဲ့နေ့မှာလည်းတစ်ခါကြာရင်3နိုင်လောက်ထိတောင်ကြာတယ်
ဟိုတကယ်ဝါသနာမပါတဲ့လူကတော့အဲ့လောက်ကြာကြီးနိုင်မှုမလွယ်ဘူးပေါ့နော်ဆရာတစ်ခုလောက်မေးရင်တော့ပါဆရာဟုတ်ကဲ့ပါပြီးပါတယ်ဆရာဟွာလေးလူပုံနေလူပုံဆွေးရင်တော့ဒီမျက်နာရဲ့ဒီဟွာကြီးပေါ့ဆရာလူမျက်နာဆွေးရင်တခြားတီယိုရီပါရီရှိရဲ့အများကြီးပဲလေအဲ့လိုမျိုးဟုတ်ကဲ့အခုဆိုလဲ perspective တို့ပါလို့ရှိပြီးတော့ဒီလိုတိရစ္ဆာန်မျက်နာတွေပါကြောဆရာဒီတိုင်းပဲလက်တမ်းပဲဆွေးကြတာပဲများလားဆရာတခဟြောားဒတီီကယိုရနီေပါညာရှိပြီးဟုတ်တကယ်တော့ဟိုတိရစ္ဆာန်မှာတော့လေသူတို့ရဲ့ကရိုက်တာလေးတော့ရှိတာဒါပေမဲ့အဓိကကတော့လူပုံပဲလူပုံကိုရလို့ရှိရင်သူကတိရစ္ဆာန်ကလည်းလူကိုအခြေခံတာဆိုတော့လေလူပုံကိုကျဉ်းကျဉ်းကျဉ်းပမာဏနဲ့ရတယ်တိရစ္ဆာန်ကလည်းသူကဘာမှမခက်တော့ဘူးနော်ဘာပေါ့ဆိုတော့ဟိုလူတွေတိရစ္ဆာန်တွေပေါ့နော်ဒီလိုကျုံယုံရှိတဲ့တရားတွေအားလုံးမှကြာတော့အဓိကအပိုင်း၅ပိုင်းပေါ့နော်ဥကောင်းပိုင်းရင်အောင်ပိုင်းတင်မဆုံပိုင်းပေါ့နော်နော်ပြီးတော့ဒီစစ်ပိုင်းဟောပေါ့နော်ဒီချီခုံပိုင်းပေါ့လေဒါတရားဒါအတူတူပဲတိရစ္ဆာန်တွေမနဲ့လူတွေမှာအဲ့တော့ဟိုလူပုံကိုကဟိုပိုင်ပိုင်နိုင်နိုင်ရလာတယ်ဆိုလို့ရှိရင်ကျန်တဲ့ဟိုတိရစ္ဆာန်ပုံတွေမှာလည်းသူကမလူလူလည်းဟိုကြည့်လိုက်လေလူကဟိုလေးဘက်ထောက်သွားကြည့်လိုက်လို့ရှိရင်ဒါဟိုတိရစ္ဆာန်တွေနဲ့ဟိုသဘာဝအတူတူပဲလေအဲ့မှာမှစင်လိုကောင်မျိုးလည်းပင်တူတယ်မြင်းလိုကောင်မျိုးလည်းပင်ရှည်တယ်တော့ယုံလို့ကောင်မြတ်လည်းပဲစသည်ဖြင့်ပေါ့လေအဲ့လိုတွေပဲနည်းနည်း क्वे သွားကြတာဟိုအားလုံးကြိုးယူရှိတဲ့ဘာတွေမှာတော့ဒီဥကောင်းပိုင်းရဲ့ရင်ဥပိုင်းရဲ့တင်မဆုံပိုင်းရဲ့နော်ဒုစစ်ပိုင်းရဲ့ခြေကုံပိုင်းရဲ့ဆိုပြီးတော့ဒီအပိုင်းငါးပိုင်းမှာအဲ့ဒါကိုသိရင် तू ကဟိုရေးလို့ရတယ်အဲ့ကကသွားတာငပလီကျေးဇူးပါဆောင်းတာနဲ့ဝေဆောင်ရဘူးတဲ့သမီးငပလီကောင်းပြီပါဆယ်အဲ့လောက်မလာတော့ဘူးသောင်းလာရင်ဝေဆောင်ရရောက်ပါမယ်။နည်းနည်းရောက်ပါမယ်။အမရိယနာဇံဒီ။ဖူယာဖုန်းပွင့်နေတယ်။ဘမူယာနိုင်ဖုန်းပွင့်နေပါလေ။ဖူယာနိုင်အစီအစဉ်နေတိကို။ဒီလိုအဲ့တော့ဒီမှာဟုတ်ကဲ့ဆရာ sorry ပါဘလို့လဲ။ဟုတ်ကဲ့ဆရာ။တော့အဲ့တော့ဒီမှာဒီမှာကြာတော့လေ तू อ่ะအဲ့ तू อ่ะဟိုအနီးကလည်းမျက်နှာလေးကိုအနီးကရိုက်ထားတော့ဟိုဒီမှာအမွှေးလေးညင်နေရတာပေါ့နော်အဲ့အဲ့အမွှေးနဲ့ပဲအဲ့အမွှေးရပဲဒူးတယ်ပဲဟိုသူ့ရဲ့မျက်နှာပြင်ပဲအဲ့အဲ့ဒါနဲ့ပဲပေါ်သွားတာနော်အဲ့ဒါနဲ့ပဲပေါ်သွားတာအဲ့ဟိုဒီနေ့ကတယောက်ကခွေးကအမွှေးပုံလေးရေးပြပါဆိုအဲ့တော့ဟိုသင်တန်းပုံစံလည်းအဲ့လိုလေးပဲသွားလိုက်တယ်ကဲဟိုရေးပြတာတောင်းဆိုတာလေးတွေရေးပြရင်းနဲ့နော် theory သဘောတရားလေးနဲ့ဟိုလေးနဲ့သွားရင်းနဲ့ဆိုတော့လေအဲအဲ့လိုမျိုးလေးသွားလိုက်တာနည်းပေါ့ပေါ့ပါပါလေးသွားတဲ့ပုံစံပေါ့နော်အဲ့တော့ဒီမှာနရွက်လေးရဒီဘက်မှာတော့ဆာရွက်ကဒီဘက်ဒီနရွက်ကဒီဘက်ဒီတော့မပါတော့ပေါ့နော်ဟောဒီဟိုရအခြေခံကတော့ဒီဟိုခဲပါပဲเนาะခဲမှာဒီယာရာတိဆောက်တယ်တုံသဘောတွေ line line တွေဒီ form တွေ contour တွေ perspective တွေ eye level တွေเนาะကြည့်သူရဲ့ဒီနေရာတွေအဲဒါတွေဒီဘော်ဒီမှာမူတည်ပြီးတော့ထူးတယ်သဘောတွေနဲ့ပေါင်းအဲ့ဒါသိထားလို့ရှိရင်သူကအဲ့ဒါသိတဲ့ပုံကြီးရတာလွယ်တယ်เนาะဒီမှာသူအမွှေးလေးရဒီလိုလာတာနော်သူဒါတိုက်ချပဲတန်ချာကဒီလိုတုံးတဲ့နော်တုံးဆိုတာကာလာဖြစ်ရင်လည်းဖြစ်မှာပေါ့နော်အယောင်နဲ့ဖြစ်ဖြစ်ဒီတက်ရောင်နဲ့ဖြစ်ဖြစ် line နဲ့ဖြစ်သွားဖော်ရတဲ့ဟာမျိုးပဲဟိုတက်ကြီးဟာမဟုတ်ဘူးနော်တန်ချာဆိုတာသူတက်ကြီးတန်ချာကြီးရဲ့လို့တက်မရှိဘူးပေါ့နော်ဒီကြီးချက်နဲ့ပဲသူကတုံးနဲ့ drawing နဲ့တုံးပေါ့လေအမှကာလာပိုင်နဲ့ပါပေါ့နော်အဲ့ဒါနဲ့ပဲပေါ်သွားတာဒီမှာဒီပုံကကြတော့လုံးဝသူကဟိုတန်ချာကိုပေါ်ရတာပေါ့ဒီအပွင့်အမြင့်သဘောနဲ့တိုက်ချောက်တခါလဲပေါ်တော့ဟယ်လိုဆရာတခုလောက်မေးချင်ဘူးอ่ะโอเคပါဟုတ်တယ်ပါပြီးပါ
ဆရာအဲ့ဒီအမွှေးလေးရလေဘယ်ဘက်ကိုဘယ်ဘက်ကိုရေးမျိုးဆွဲဆွဲရလားဆရာမမရဘူးဒီမှာကြည့်ဒီမှာကြည့်သူကဒီမှာဆိုရင်ဒီလိုလေးသွားတာဒီမှာဆိုရင်ဒီလိုသွားဒါဆိုဒီဘက်ကိုသွားဒါဆိုရင်ဒီလိုဒီလိုဒီလိုလေးဆင်းလာဒီလိုဒီလိုသွားအဲ့သူမျက်နှာပြင်တိုင်းသွားတာတဲ့လားဒါပုံမှာလဲမြင်ရတာလေအဲ့သွားတဲ့လိုသွားလို့မြင်ရတယ်သူရဲ့ဟိုမျက်နှာပြင်တူးတယ်သွားသူမှလည်းဟုတ်ဒီအပွေးထွက်တဲ့ဟိုပါလေဒါတိုင်းရှင်လေးရှိတယ်အဲ့ဒါတိုင်းရှင်တိုင်းသွားရတာပေါ့နော်ဟုတ်ကဲ့ပါဆရာနော်အဲ့ဒါလေးကိုသူကအကွာသိရတာနာမမူလာမိတာဆရာနှစ်ခါသူပြန်ပြောပြီဆရာလည်းနှစ်ခါလုံးအသိမကြားလိုက်အမေမဟုတ်ဆရာဟုတ်လားမကနာမိတာတွေ့လိုက်အဲ့လိုနာမည်ကြီးလိုက်အဲ့လိုတွေ့လိုက်လို့ဘုံနဲ့သိတယ်မမူလာမဟုတ်လားဟုတ်လားလည်းမသိဘူးဒီလားထွက်တဲ့တန်တိုးနေဆရာတိတ်မချာနည်းဟုတ်ကဲ့ဆရာတခုလောက်မေးရင်တော့ဆရာဟုတ်ကဲ့ပါဟုတ်ကဲ့ဆရာဟိုကလေခွေးပုံကကြတော့လေဆရာဒီအမြင်လေးပါတော့လေကျွန်တော်ဒီတက်ချာဆွဲရတာလွယ်ပြီးတော့လူပုံကဆရာပူခတ်သလားလူလေးဆရာအဲလူပုံမှာဟုတ်ဆရာလူပုံမှာတော့ဒီတိုက်ချာကအဓိကမဟုတ်ဘူးပေါ့တိုက်ချာပါတော့ပါတယ်ဒါပေမဲ့အဲလည်းလူပေါ်လူဆိုတော့အမွေးမြင်မပါဘူးဒီအသားရောင်နဲ့ဟိုအဓိကပေါ့ဒီအသားရောင်နဲ့မျက်နှာပြင်တူးတယ်လေအဲ့ဒါပို့ပြီးတော့ဟိုအဓိကကြာတာပေါ့တိရိစ္ဆာန်နေမှာတော့အမွေးမြင်ပါတော့မွေးမြင်ပါတော့အမတချို့တိရိစ္ဆာန်ကြာလဲအမွေးမြင်ပါတော့မဲ့ဟိုတိတ်မတိတော့ဘူးနွားကျွဲတို့နွားတို့ဒီလိုဒီလိုဒီခွေးကြာတော့လေနည်းနည်းအမွေးရှည်တဲ့ထဲပါတော့ပြည်တယ်ဒါဒီနားမှာသွားတဲ့ဟိုမှန်တယ်လားဒီလိုမျိုးလေဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဒီနားဒီလိုလေးသွားသွားဒီဘောကအမွေးနဲ့ဖော်ရတာသူကနော်နော်ဟိုအကြောင်းရအဆုံးရေးပြပါမယ်ရှုခင်းလည်းရေးပြမယ်နော်ကျန်တဲ့ objects တွေလိုက်ပေါ့နော်ဆရာအဲ့ခွေးလေးကပြန်မတကယ်ရှိရလားရှိတယ်ဟိုဆရာလည်းဒီ online ရစေ့ထားပါပဲเสียเสียโหดิออนไลน์อ่ะอติบาพูญญันซะอตุมีญูดาอตุคุยเลยละคุยกันแล้วก็เสียดาขึ้นมาบ่มีญูละคุยน่ะแม้เสียเสียเลยเอ2ปုံရှိတယ်နောက်ပုံကနည်းနည်းတဲ့တယ်ဒီဟာလဲအဲ့လိုလေဒီဟာတော့ဟိုတင်ကြတဲ့သူဆိုတော့လေအဲဒါလေးတော့ငါနောက်အဲ့လိုတိုက်ချာလေးရေးပြအောင်အဲ့လိုစေတာတော့ကတိရစ္ဆာန်ပုံဆိုတိရစ္ဆာန်ပုံလေးပဲအကုန်စုတာပါနော်လူပုံရှုပ်ရင်းပုံအဲ့လိုပေါ့အကြောင်းရည်အကုန်ส่งစုတာပါလေနေဝင်နေတော့နေဝင်ရင်ပေါ့ဗျာအဲ့လိုရေးပြအောင်လို့ဆရာဒီမှာကျတော့အမွေးမျိုး contract line တွေပါသုံးလို့မရဘူးလားဆရာအဲဒီမှာကမရဘူးသူ့ရဲ့လေဒီမှာကျတော့သူ့ရဲ့မျက်နှာပြင်ကိုသွားတဲ့ line ကိုပဲအဓိကသွားတယ်တဲ့လား तू ဘယ်လို तू မှဒီပုံကိုကြည့်ပြီးတော့သူ့ရဲ့သွားတဲ့ return time ပဲသွားတယ်ဒီအမွေးလေးဆိုဒီမှာဆိုရင်ဒီလိုလေအဲဒီလိုလေးသွားတာပေါ့နော်နော်ဒီမှာကျတော့ तू ဟို line ဆိုပေမဲ့ဟိုတိုက်ချာကိုပေါ်တဲ့ line ပြတော့ကြောက်အတိုက်ချာပေါ်ဖို့ပဲအဓိကဦးစားပေးရတာနော်ဒါလုံးဝတိုက်ချာပဲဒီခွေးလေးအမွေးကိုပေါ်အောင်ရေးရမယ်တိုက်ချာဆိုတော့အဲ့ဒီတိုက်ချာတိုင်းသွားသူ့ကိုကြည့်ပြီးတော့ဟုတ်ကျေးဇူးပါဆရာနော်ဒီပုံကဟိုဒီတိုက်ချာကိုဦးစားပေးတဲ့တိုက်ချာ subject ပေါ့အဲ့တော့အဲ့တိုက်ချာပေါ်အောင်ရေးရတယ်သူရဲ့အဲ့အမွေးအမြင်ဖြစ်နေတဲ့ဟာလေးတွေကိုတေချာကြည့်ပြီးတော့အဲ့ direction တိုင်းတိတိကျကျလိုက်ရေးပြရမှာပေါ့နော်ဆရာအင်းပေါ့အင်းပေါ့ဟိုအဲ့ direction တိုင်းရေးရင်းနဲ့လေဆရာတို့ကဟိုဒုတယ်လဲပေါ်သွားမှာပေါ့နော်သူရဲ့ဒုတယ်ပေါ်ခြင်းလို့ရှင်ဆရာဆော့ပြောဒီလိုမျိုး harmony တို့ဘာလို့ ਨੇ လိုက်ပြီးတော့ထပ်ပေါ့နော်အဲ့လိုမျိုးဒါပေါ့ဒါပေါ့နော်ဆရာတို့ကဒီမှာဒီနားဆိုမှောက်နေလေဒီခါကျတယ်နော်နော်ဒီမှာထပ်ရင်ပေးလိုက်တာပေါ့ဒီနားတွေမှောက်နေဒီနားတွေကြတော့ဆရာတို့ကအမှောင်ဒုလေးတွေရှိတယ်နော်အမှောင်နဲ့ ਨੇ ကြတော့ line ကိုနည်းနည်းထပ်နောက်တစ်ဆင့်ထပ်ချင်လိုက်တာနော်ဟုတ်ကဲ့ဆရာနော်ဘန်ကြောင့်အဲ့တော့သူကဒီပုံကအဲ့လိုလေအဲ့လိုကအဲ့ဒါလေးတွေချိန်ရင်းနဲ့သူ့ရဲ့ဟိုတိုက်ချောက်ပေါ်သွားတာပေါ့နောက်ဟိုအလင်းမှောင်လဲကြည့်ရတာဒီဘက်ကဆိုရင်နည်းနည်းလေးမှောင်လဲအောင်ဆိုဒီဘက်လေးကိုနည်းနည်းပို့ရင်းအောင်ချစ်ပေးရတာတပြင်းလုံးရင်းနေတော့ဒီလိုမျိုးလေ
ဒီလို flat line မျိုးတော့ထည့်လိုက်လို့ရတယ်လားဒါတုံးတစ်ထပ်ညှင်းလိုက်တဲ့သဘောပေါ့ဒီဒီမှာတော့ဒီလိုပေါ့အဲ့တော့ဒီတင်နေတော့တော်တော်လေးဟိုခဲတင်နေတဲ့တော့အကုန်ကြနေပါလေနော်ရိုးရိုးဒီဟိုအကြီးပြားလေး A4 စာရွက်နဲ့ဒီဘောပင်တစ်ချောင်းဒါဒီဘောပင်တစ်ချောင်းလည်းတော်တော်တန်ဖို့နေပါလေအခုအရင်သိကြည့်တယ်ဆိုတော့900လည်းမပူပါဘူးနော်အချိန်ကိုင်းနေဆရာနော်ကုန်ကြသေးဟိုမရှိပါဘူးအဲ့ဒါကြောင့်ဒီခါလာမှာအလုံးပေါ်ပါပါလေးဖြစ်အောင်ဟိုနောက်ပြီးတော့ तू ကအခြေခံလဲကြတယ်တချို့လည်းနေရကြဟိုကဝယ်မရဒီကဝယ်မရသမင်တကာဆရာဒီဘောပင်လည်းရေးပြဆရာမဘောပင်ကောင်းနေရှိတယ်ဘောပင်ကောင်းနေရတော့တချောင်း3-5တောင်ရှိတာတော့နော်ဆရာအဲ့ဒါနဲ့ရေးအဲ့ဒါရှိအဲ့ဒါနဲ့ရေးမှရတယ်လို့ထင်ပါဆိုလို့လေနော် Yeah recording ကလေးပြီးရင်ပြန် share ပေးမှာဟုတ်ဆရာဟိုကလေး YouTube မှာတင်ပေးလိုက်လေဟိုတစ်ခေါက်ကလည်းတင်ပေးလိုက်လေနော်ဟုတ်ကဲ့ပါ YouTube သိတယ်မလားဆရာ YouTube အဲ့မှာအတူတူကြမ်းထောင်းလို့ရိုက်ချလိုက်လွယ်ပါတယ်နော်အဲ့မှာဖေဗီဒီယိုတင်ပေးတာတရားနီးပါတော့ရှိလို့အလုံးပါလေအလုံးကားတဲ့ချိန်ဆိုအားဆရာ YouTube လေးဝင်ပြီးထိုင်ကြည့်နေဟုတ်ကဲ့ဟုတ်ကဲ့နော်အဲ့လိုလေဆရာနောက်ပိုင်းနဲ့တင်ပေးပါဦးမဟုတ်ကဲ့ဆရာဟိုဆရာ YouTube တွေကတော့ဘယ်လိုလဲဆိုတော့လေဟိုဒီ pre recording လုပ်ပြီးတော့ edit လုပ်ထားတဲ့ဟာမျိုးတော့မဟုတ်ဘူးအခုတော့တိုက်ရိုက်ရေးပြပြီးတော့တိုက်ရိုက်ရှင်းပြတဲ့ဟာဆိုနည်းနည်းတော့ကြားတယ်။ပုံတော်ပုံကလည်းပုံတော်ခုပြင်အောင်ဆိုရင်တော့အချိန်ကတော့အဲ့လိုပဲ2နာရီလောက်တော့ပေးရတာနော်။အောင်ဆရာဒါမဲ့ပို့ပြီးတော့နားလဲလွယ်တယ်ဆရာတိလား။ဟုတ်ကဲ့ဟုတ်ကဲ့။သူကတော့ဟိုဒီလို YouTube လိုဟာမျိုးမှကြားရလဲကိုကနည်းနည်းတချို့ပိုင်းလေးကြားလဲကိုမြန်မြန်ကြော်ကြည့်ကြတာရေးကြည့်ရင်ဒီလိုလဲရတယ် repeat လုပ်ချင်လဲရတယ်ဆိုတော့သူကဟုတ်ကောင်းပါလေနော်ဆရာတခုလုံးမေးခြင်းလို့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာအဲ့ဟိုဟာ YouTube ဆိုလို့ကျွန်တော်ဆရာ YouTube လေးဝင်ကြည့်ပြည်တယ်ဆရာအဲ့မှာလေးဆရာဆရာအခြေခံ Academy နီးကနေဟိုသင်ပေးမယ်ဆိုတဲ့အခြေခံနီး Fundamental Drawing ပါညာအဲ့ Video အတူလေးတွေ့ရခဲ့ဆရာဟုတ်ကဲ့အဲ့ဒါအဲ့လိုအဲ့သင်တန်းဆရာထက်ရှိအောင်လားမသိဘူးနော်ဆရာနောက်တဲ့အဲရှိမယ်ရှိအရှင်းနှစ်ထဲမှာတော့ရှိမယ်ပေါ့နော်ဟုတ်ကဲ့ပါဆရာအခုကတော့ဟိုပါပေါ့အခုကတော့မတင်လက်စားတော့ဟိုရေဖေး intermediate အတန်းနေဒါဒီဇင်ဘာမှာအကုန်ဖြတ်မှာပေါ့လေနောက်နောက်ပြီးတော့ credit တန်းရှိတယ်နောက်ပဒကလာဟိုဒီ beginner level ပေါ့တစ်ခုရှိတယ်သုံးခုရှိနေတာပေါ့ဒီသင်တန်းလေးကတပတ်တည်းရက်ပေါ့ဒါဒီအဲ့အားလုံးကတော့ဆရာဒီနှစ်အကုန်မှာအကုန်လုံးပဲသင်တန်းနဲ့အကုန်ပြတ်မှာပေါ့လေဒီသင်တန်းတော့ဟိုတစ်လပိုင်းကြီးသွားမှာပါဆရာဆက်ဆယ်ရက်ဆိုမဲ့12ရက်လောက်ကြီးတော့သွားဖို့မှန်တာလေတပတ်တည်းရက်နဲ့နော်ဟိုဘယ်နှစ်တည်းဟုတ်ကဲ့အဲ့ဒါပြီးဆရာပုံမှန်တင်တာလေးတွေပြန်စမယ်လေနော်ဟုတ်စပြင်ဆရာဟိုက Facebook ကပဲတစ်ချက်ကြော်ညာပေးဦးမလားမသိဘူးနော်ဆရာကြော်ညာပေးပါရယ်ဟုတ်ကဲ့အဲ့ကျွန်တော်ဟို page နဲ့ account မှာနှစ်ခုလုံးကကြော်ညာပေးပါရယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးပါတနေ့တော့ကြာတယ်ဆရာတင်တန်းနေရတော့တစ်ခုတစ်ခုဟုတ်ကဲ့ကြာတယ်ဆိုတာလေတရက်ချင်းမှလည်းတင်တဲ့ချိန်က2နာရီအဲ့ဒီတစ်ခါကြာရင်3နာရီနီးပါးလိရှိတယ်ဟုတ်ကဲ့သူပေါင်းရက်အနေနဲ့ဆိုရင်လည်းရက်30ပေါ့နိုင်အနေနဲ့ဆိုရင်တော့အဲနိုင်60တော့မကောက်ဘူး50တော့အနည်းဆုံးတော့ရှိတယ်ဟုတ်ကဲ့ပါအဲ့ဒါမှာနော်အဲ့တော့ဒီဟာလေးနော်ဒီလိုကြွအဲ့လိုသူကဒီမှာဒီဘက်ရင်းကျင်လို့ချင်းရင်ဒီမှာဒါလေးတွေပို့ပြီးတော့ပေါ်သွားဒီပုံကနည်းနည်းလေးသူကနည်းနည်းလေးကြာတဲ့ပုံဖြစ်လို့အရင်ရေးလိုက်တာဟုတ်ဆိုသူကဒီနားမှာသူကဒီနားလေးမှာပါလေဟိုခြိုက်နေတဲ့ဘောလေးနာဟိုသူကခေါင်းဦးခေါင်းအတည်းခြိုက်နေအဲ့ဒါလေးကြားလဲဒီမှာ line နဲ့ပဲမြင်ကျက်ကိုအဲ့လိုမြင်ကျက်ရဲ့သဘောတရားလေးနည်းနည်းလေးသိနော်ထိတွေ့ခွင့်ရသွားတာပေါ့အဘိရောမြင်ကျဆိုရင်လည်းအချားဟာလေးတက်ခုလိုပေါ့အမြင်မြန်ဆွေးနွေးလို့ရတာပေါ့ပြီးကျင်တာလေးတွေအဲ့တော့ဟိုပကြီးသင်ဘယ်ရစတင်ရမလဲဆိုဆရာတယောက်ကပြီးတော့ဒါ phenomenal drone ရပဲစရမှာသူကအခြေခံအသက်ပဲနော်သူပိုင်မှာပဲကျန်တာတွေကခုလိုရတာ academy နီးရတော့သူကရည်သေးကိုအရင်သွားတယ်
တော့ကြံတဲ့ဟိုမီဒီယာနေနဲ့သူကနည်းနည်းကိုယ်ရဲ့လို့ဒီသေးပြီးမှကြံတဲ့အခိုက်လေးတို့ဘာလို့ကူရတာမဟုတ်လို့ရှိရင်သူကနည်းနည်းလေးအဲ့မီဒီယာအကူပြောင်းမှနည်းနည်းလေးခရက်ဒစ်တို့စီသေးတို့ရေးပြီးမှဆိုရင်ရေးသေးပြန်တင်ဖို့ခက်သွားတယ်သူကလည်းဟာကျွန်တော်ကရေးသေးမကြိုက်ဘူးရတယ်တခါလဲဘယ်နဲ့ဘယ်နဲ့တို့ပိုင်းကျွန်တော်အခိုက်လေးစီသေးတဒါရရည်သေးမရေးကုန်တော့ရတော့ဒီသေးလက်ကွာတခါတလေရေးချင်သေးတယ်ဆိုတော့သူရည်သေးအရင်တင်တာတော့ကောင်းတာပေါ့နော်အဲ့တော့ဒါနော်အဲဒီမှာဒီတရားလေးတွေတမြင်ချင်းချက်ရတာပဲမြင်ချင်ချင်ရ။ဒါအဲ့ဒါခဲနဲ့ချစ်ပြီးသားပုံမှာပြန်ဖြစ်လို့ရတာဆင်။ခဲနဲ့ခဲပုံမှာတော့မှင်တင်တာတော့တိတ်တော့ပြဿနာမရှိဘူး။ဟုတ်။ဒါပေမဲ့ဟိုဟာလေမှင်နဲ့ရေးမယ်ဆိုတော့ခဲရတော့လေတိတ်အများကြီးမရေးတာတော့ကောင်းတယ်။ဟုတ်ဟုတ်ကဲ့ပါဆင်။ဘာတကယ်လို့သဘောလောက်လေးပါပါလေးချစ်ချင်တော့အောက်ကနေပြီးတော့ရေးတာလို့တော့ရပါတယ်ဟုတ်လား။ဟုတ်ကဲ့။အဲဟိုကမင်းဆိုတော့လေဖြတ်လို့များလက်မရဲ။အင်ဘောအင်ဘော။ဟုတ်ကဲ့ပါဆင်။ဒီလိုတူမှာ။မင်းမဘာသူတဲ့ပဲလေးပါတော့။မင်းတို့ရချာတော့ဒီမှာကြာဒီခပတ်လေးကြာတော့သူသွားတဲ့ဟိုကသူဒီလိုသွားတာဟုတ်နော်အာဒီလိုဒီမှာကြာဒီအလုံးကြာဒီလိုသွားတာလားဒီမှာလေးတင်တယ်မိညိုးလေကျေးဇူးအရည်အရောင်လေးကနော်အဲ့တော့ဒီပုံလေးကဒီပြတာလေးပဲပြီးသက်အောင်နော်နည်းနည်းလေးအဲဒါတော့နှစ်ပုံသုံးပုံလောက်ရေးပြအောင ဟဲ့ဟွာလေးတခုလောက်မေးချင်လို့ပဲတင်တဲ့မန်းလေးမှာရောရှိလားဗျာတဲ့ဥစ္စာလဲအပြင်မှာရောဆရာအဲ့လိုလားတက်လို့ရလားမသိဘူးအပြင်မှာတော့အခုထိတော့ဟိုမဖွင့်ဖြစ်သေးဘူးဖွင့်ဖို့တော့အသေးစင်ရှိပါတယ်အခုထိတော့ဟိုကတော့ဒီနှစ်ထဲတော့ဖြစ်မှာပေါ့နော်အခုထိတော့ဟိုကမဖွင့်သေးပါဘူးအွန်လိုင်းရပဲဆရာတင်လာတော့၃နှစ်ကျော်ပြီပေါ့လေဟုတ်ကဲ့ပါဆရာဟိုမန်းလေးဆိုတော့လေဆရာကျွန်တော်လေမန်းလေးမှာနေရဆိုတော့ဟောမန်းကလေးဆိုတော့အမှန်မန်းကလေးဆရာတို့ရှိပါတယ်ဒီမှာဖွင့်လဲမန္တလေးကတော့ဆရာမန္တလေးမှာတော့အကွာမနေပြတော့လေမန္တလေးမှာတော့ဖွင့်ပြမှာတော့မဟုတ်ဘူးဟုတ်ကဲ့ပါဆရာကျေးဇူးတင်ပါဆရာဟုတ်ကဲ့ဟုတ်ကဲ့နော်ဘာလို့အဲ့လိုပေါ့အွန်လိုင်းကနေပဲတင်ပြတင်တောက်လျှောက်တင်ပြနေပါလေအွန်လိုင်းဆိုတော့လေနေရောအဝေးပြပါတယ်ပေါ့လေအဲ့လိုမျိုးတော့စင်ပြေတာပေါ့နော်အပြင်မှာတော့လည်းပို့ပြီးတော့ဒီကတော့ပြင်မာတော့ပူထီရောက်ပါလေ။ဘယ်ကန်တဲ့ချက်တွေတော့ရှိတာပေါ့နော်။ပြင်မာဆိုတော့ကြွားရည်လာရည်လူအကြီးအတွက်ပေါ့နော်
เนาะดีโรจะเช่นตัวว่ามีสุราเราหรือเช้าเย็นตัวอะไรเว้ยโอ้ดีแค่มาเราเนี่ยต้องเพียงปุ่นไล่ดูยาเลยแค่ไหนเนี่ยไปบีโรซีบีโรนะเพื่อนปุ่นไล่ต้องเพียงตัวเนี่ยเราปุ่นไม่ยาวเช้าเย็นไหมเนาะเนาะลีมาเมียมาเราจะช่วยเนี่ยลีมาเราเลยรู้อะไรเช่นอพิวโลมิโอเลยซีอพิวเนี่ยเปลี่ยนมีดอนโตดาลีดอนเราลุยยาเปลี่ยนผ้าได้แต่บ่บ่แต่เนี่ยเลี้ยงแจงแง่ดาลีมาวันนี้ไอ้เราไปได้ชาบ่นะดีเลยไม่เอาจาตัวอมุยาดอรชีเราทำได้ปุ๊บดาลีไปปอนะเจมี่นะโอ้แต่เราลูบงยีบยามเนี่ยนะเล็บยีบยามเราลีบงเราถ้ามันปงปีนี้เราไม่ดีเนี่ยเราเนี่ยยีบยามเราไปจีเนี่ยยีบยามไอ้เราดีลูยีเจ้าตัวว่าเรายีดีเนี่ยยีสีนี้เนี่ยใครเนี่ยยีดีลูแบบตัวมาแต่ละไอ้ความมันเชื่อตัวเราเปล่าตัวมันเนี่ยเป็นที่คุยเรื่องเขามาอารมณ์เชื่อเดดีน่าเลยมาเมาชีเดนะตัวทุเรศตัวปองจะไอ้ราจาเราดูดูแบบแต่แม้ที่ผมมาบาเลสุดเลยตัวใต้ชาวพอยเนี่ยไอ้ตัวทุเรศเนี่ยการไอ้ดาวพอตัวอะไรที่ผมเนี่ยทุจริตแบบปองไหนเนาะไอ้ลูกมันเขานะแต่ที่ผมเนี่ยคุยเรื่องมวยมีชีเดคุยดีเพียงนี้เนี่ยเสียเช่นปองเลยอ่ะเลยอย่างเจ้าเวียนบีเอเลยอย่างชีลูกเอาหน้าเลยเสียโอชเคีลูโอจะเคมาเลยเสียโอเคโอเคว่ะเนาะเสอะีไรยนดะีชิเนี่ยเดี๋ยวช้าๆเลยชิมยาบีเอเดี๋ยวเลยน้าเลยเลยอ่ะโอเคโอเคว่ะเนาะอะไรดีพี่จะนาลีเนี่ยเมย์เนี่ยบอกเลยดูว่ะโอเคว่ะเสียเนาะไอ้เจ้านี้โอเคเสียดีน้องน้องจะปกอตกิอาะไรเนอี่่ะยเนาะอากาศดีเสียแหละไอ้ดีอมวยอ่ะอร่อยดูไปแล้วเสียใช่ไหมอมวยแบบนี้นะอมวยนี่แต่พอแต่ว่าอร่อยอากาศได้มาดูไปเสียอุ้มมาจารุชินเตโรบะมวยมีอะไรอ่าว่าอันนี้มองเลยป่าเลยทุกอย่างตัวเลยป่าเลยทุกอย่างได้อะไรเช่นตัวเลยป่าเลยอะไรนี่ว่าคงปองยี่อะไรก่อนนะทุกอเยส่ีายงตอัมววยเมลียหน่อยโอเคโอเคคือแบตู้เด็ดไลน์อะได้ไหมตู้อะไรอ๋อเสียดีละเออเขาเดือดทุกอย่างเลยทุกอย่างยันได้เพียงบรรลุตัวแต่เลยไม่ได้ยาวเลยไอ้โอ้โหเลยไอ้ซาเปซินวางมันเฉยๆเราเปล่าทุกอย่างได้เพียงบรรลุตัวแต่เลยเนาะคงตัวละขวดตัวละถึงพมุ่ยส่วนเนี่ยพมุ่ยตัวถึงมาบริษัทนี้เฉยเลยไอ้มุ่ยบรรลุตัวแต่เลยเออเอ้าไอ้ที่มาส่วนดีนะที่มาส่วนเนี่ยใช่ตัวเลยที่พโอมเาคจะที่มุ่ยนะตัวหัวเพียรตัวไปที่พักกูเออดีเลเวลเนี่ยที่พักกูเพียงกูตัวที่มาจะหมองเพียรตัวนะที่มาจะเหรอเขาเนี่ยทุกเดือนเลยบ่เนาะไอ้ที่มาตัวเนี่ยมุ่ยอ่ะที่อันนี้จะทุกเดือนบ่ที่ได้ตัวเลยที่รู้ที่ชอบเส้นอะไรในยูเอสีเนาะเอาไปที่ตมาัดเย็นด้วยเนาะเราจะมองยีนเราจะมองกูยาวเนาะลูกบ่งตัวยาวเนาะแต่หัวยังโชว์ยังไม่เบาเดี๋ยวที่มาสวยจริงตัวโอ้อาชีพเนี่ยมันยังยีบยาวเลยยาวเลยนะแต่พอได้ยาวดีกว่ายีบยาวเสียไอ้ที่คุยอะสู้ล่ะมันที่อยู่จะนอนแล้วว่าชิดเสียริมูหรือตัวว่าริมูนี่สิแล้วอันนี้ว่าคุณเนี่ยสระตัวโอ้ไหนอ่ะดีแบบพี่มาแล้วมันดูอยู่เปล่าอ่ามินิวเว้ยทุกปีเลยตัวอาจจะกลัวแล้วดีแต่มีคุยมาเลยบอกเลยมินิวสระแต่เราคงไปจีเสียไหมโหบอกเสียโอ้ดีโอ้ดากาบังกลาเทศก็ไม่สวยบอกดูแล้วไปจีเสียไหมจีบาบีเช่าเสียงอะไรเราชิบิทมาเลย
မိုဟာမက်ယူနက်ဆိုသူပုံအဲ့လိုလေအဲ့လိုလေးပေါ့ဒါလေးလေအဲ့လိုပါတယ်မဟုတ်ရေးပြဖို့ဆိုပြီးတော့စေထားတာနော်အဲ့ဒီပုံလေးရေးပြအောင်လိုင်းကောက်ပါကျေးဇူးတစ်ခုလောက်မေးချင်လို့ဆက်နော်ဒါလေးအွန်လိုင်းကောက်ပြအောင်ဆိုအွန်လိုင်းကအရေးကြီးတယ်နော်သူပုံလေးတို့ပဲဟိုတနေ့ကဟိုလေဒီမိုးစိတ်မွေးပါတာမွေးမြင်ပါတာရေးပြပါဆိုအဲ့ဒါနဲ့ဆရာဒီတစ်ပတ်မှပြင်ဆင်တယ်နောက်တစ်ပတ်ကျတော့ခုနနော်ခုနတောင်းဆိုတာပါလေစတီလိုပါဟုတ်လားပြောင်းနေဟာလေလားနောက်ပြီးတော့ဟန်လို့လားဟာမျိုးဟုတ်လားလာတရားလမ်းစကစ်လည်းရေးပြပါဦးခင်ဗျာ Oh landscape တွေပြတာရေးပြမယ်ပါမယ် landscape လည်းပါမယ်နော်ဘယ်ကျန်နေလားမြည်ရနေတယ် screen ရနေတယ်ရနေရနေပြန်လည်းလုပ်လုပ်နေရနေနော်တနေ့မနေ့ညပိုင်းဆိုတော့အဆင်ပြေကြပါပါနော်တနေ့မနေ့တော့ရှင်းနိုင်တော့ဆိုလည်းအားလုံးကအိမ်မှာရှိတဲ့အချိန်ပါပဲနော်အဲ့တော့အပြင်လည်းတိတ်ထွက်လို့ကောင်းတာမဟုတ်ဘူးတော့ဒီမှာသူဒီအလေမျက်နှာပေါ့နော်ဒါကကြ drawing နဲ့ဆိုင်သွားပြီဖြစ်အဲ့ကြောင့်မှင်ကြီးရဆိုတာနောက်တစ်ဆင့်နော်နောက်တစ်ဆင့်ပေါ့အခြေခံကတော့ဦးရပါ drawing by Emma ပေါ့နော်ကြပုံလေးဒီလိုပါပဲဆရာတို့လည်းရှာဖွေရင်းရေးရင်းပါပဲ။တော့ဟိုကိုယ်နေလဲ။ view ရဲ့နေလိုပါဆရာ။ဟုတ်တယ်ဟုတ်တယ်လမ်းရက်ရက်သွား။နော်ရက်သွားရင်ပြောပါအမနာပါနော်။ဟုတ်ကဲ့။ဆရာလည်းမလုပ်တော့ရက်ပါ။ရက်တစ်ခါကျရင်ရေးတာအလုံးဆိုင်နေရက်တာမသိဘူး။ကွန်ပျူတာကိုမကြည့်မင်းလေ။ဘယ်တော့ဆရာရေးသေးစင်နဲ့မှရွှေတကုံရေးပြပါတော့။မကောကကိုရေးတော့ရေးရတယ်မဲ့အားမရဘူးပေါ့လေနော်ဘာလို့ဆိုတော့ကိုလည်းကိုပါပေါ့အဲ့အဲ့ကိုကကိုလည်းဟိုပါပေါ့အချွေတကုံအရင်တော့နည်းနည်းပါးပါးပဲရေးဘူးတာဒါပေမဲ့ဒီလိုပဲကိုက challenge လုပ်ရတာပါနော်ဒီတကုံဖျားအောင်နောက်ထပ်ပုံလေးတော့ဖြည့်ပါလေအများကြီးပဲ10ပုံလောက်ရေးလိုက်ရင်တော့တော်တော်ပိုင်သွားမှာပါနော်အဲ့လိုတော့ဆရာကနော်ကျွန်တော်တော့တအားကောင်းနေဆရာကောမူရဲလို့အားမရဘူးလို့ဟောအဲနည်းနည်းကြီးပါအောင်ဆွေးတော်ကောင်နည်းနည်းကောမူရဝါလုံးလိုက်တော့ထက်ကြီးအောင်နောက်ထပ်ကိုကကြီးပါမရေးလာတော့ကြီးပြရတော့အချားပါတော့ကြီးပြပါဟုတ်ကဲ့ပါဆရာနော်ဒီမှာမနက်ဖောင်းလို့နော်ဆရာရေးပြပါဆရာဟုတ်တယ်လိုင်းရလိုင်းရတားတော့ချုပ်ပြရဲနားဒီမှာဒါနဲ့ねသူသဘင်လည်းရှိတယ်အမွေးမြင်လည်းများတဲ့သူပေါ့နော်ဆရာလည်းရေးပါဆိုင်ရက်နေဟုတ်တယ်လိုင်းကတိတ်မကောင်းဘူးအနေငွေနေလေတော့အဲ့လိုပဲနေနေတော့ရက်သွားပြန်ကဲတော့ရောက်ရက်တော့နေအဲတော့ရောက်ကိုဖြစ်နေမှာလိုင်းကအဲ့ရတော့ဖြစ်ရလို့ဇက်လိုက်ဖြစ်တော့ခုနကဟိုပုံလေးနှစ်ပုံတော့ဒီအမျိုးသားနဲ့အမျိုးသမီးလေးမျက်နှာပြင်ထူးတဲ့သဘောကိုရေးပြခြင်းတော့ဒါတော့ဒီနှစ်ခုကတော့ခုနမိုးစိတ်မွေးဝါနဲ့တည့်ရနော်လားว่าเสีย VPN ขันหน้าผุ่มมาอย่างเสียเอ๊ะๆคิดไล่ป่าว VPN ก็ขันหน้าไม่ขันหน้าป่าวนะโอเค VPN ขันหน้าเนี่ยผิดတော့ผิดแต่แต่ถ้าจะไม่รู้ดีโล
အကြလည်း line ဟိုဟာလေးတနင်္ဂနွေပိုင်းဆိုတယ်မကောင်းတတ်တာလည်းခဏလေးနော်အကြအဘီဘီယန်လည်းသုံးရမလို့မသုံးရမလို့လားအကြလည်းမသုံးရဘူးလားဖြစ်နိုင်ဆရာဟုတ်ဟုတ်ကဲ့ဟုတ်ကဲ့မခံတော့မခံတော့လည်းဒီမှာလေးဒီကတည်းကနားလေနော်ဒါပြန်ပြန်ဝင်ကြည့်လိုက်ပါဗလန်လိုပဲလာရတဲ့ခါကြာတော့နည်းနည်းလေးအနာလေးနဲ့ပြန်ဝင်လိုက်မယ်အဲ့ဒါလေးအဲ့တော့ဟွာလေးပေါ့နော်ဆရာမဆွဲသေးပါဘူးရထားပါအဲ့တော့ပကြီးကတော့သဘောတရားကိုအရင်သိရမှာပေါ့နော်သဘောတရားဆိုဖုံးတဘုံဖုံးတဘုံမြင်တာနဲ့သူက copy လောက်တာကူးဖို့ထက်လေဒီပုံကိုကွာဘလို့ရတာပြီးတော့ဘလို့တိဆောက်ပြီးဘလို့ရေးဆွဲရင်ရမလဲပေါ့နော်ဟောအခုမြင်ချက်ပေါ့မြင်ချက်ဆိုရင်လည်းနော်ဒီအခုရေးပြတာဒီနေ့ရေးပြနှစ်ပုံတော့ဒီအမွေးမြင်ရဲ့တိုက်ချပေါ့လေဟိုတိုက်ချဥစားပေးတာဆိုတော့ဒီတိုက်ချကိုပေါ့အောင်ဘလို့ဝါကမန့်ချက်နဲ့ဖော်ရမလဲဆိုတော့စဉ်းစားရတာပေါ့နော်လိုက်တင်ပိုင်းလိုက်တင်ကိုစဉ်းစားရမယ်နော်နောက်ဒီဒီဝါရတက်ကနီပေါ့နော်တချို့ကကြားရလဲအဲဒီလိုခက်ကြမ်းကြမ်းဆိုခုနကလို cross hatch chain လို့ဟာမျိုးနဲ့ရေးမလားနော်ဒါလေးကရေးတဲ့သူကစုံပြရမှာနော်နော်ခဏလေးပါနော်ပြန်ဝင်လိုက်မှာနော်အဲ့ဒါလေးတွေကဟိုအကုန်လုံးကိုသိထားမှာနံပါတ်1က theory သဘောတရားကိုသိထားရတယ်နံပါတ်2ကကြတော့ဟုတ်ပါဘောအခြေခံပေါ့ကိုမကဒီပကြီးနဲ့ပတ်သက်တဲ့အခြေခံဒီ drawing သဘောတရားတွေကိုပိုင်ပေါ့သိရမယ်ပေါ့နော်အဲ့ဒါနံပါတ်3ကတော့သူက medium ပေါ့ medium ဆိုရည်သေးရင်ရည်သေးနဲ့ရေးမယ်ဆိုဘယ်လိုရေးချိန်ဖေးချိန်နဲ့ရေးမလဲစသည်ဖြင့်ပေါ့ဘူဒါတွေကခုနဆရာယာရာတိဆောက်တာပေါ့နော်မင်းနဲ့ရေးရဆိုမဲ့ညာတို့လည်းသူတိုက်ရိုက်ကြီးတော့ရေးလို့မရေးဘူးလေဘာလို့ဆိုတော့မင်းဆိုတာပြန်ဖြတ်လို့မရဘူးခဲနေတော့ online online တော့ရရတာပေါ့နော်ပြပကြီးဆွဲရင်စာရွက်မျိုးစားတွေဘယ်လိုမျိုးတွေကောင်းတာဆရာအဲဆရာတို့ကမှင်ဆွဲမယ်ဆိုရင်တော့မှင်ရတော့လေဒီလိုစာရွက်အပေပါလိုမျိုးလေအဲချောပြီးပြောင်းတဲ့ဟာမျိုးကအဲဒီပကြီးလို့ပိုကောင်းတယ်ခဲရေးမယ်ဆိုရင်တော့စာရွက်ကနည်းနည်းဟိုပေါ့ခဲရေးဖို့grain นี่เนเนလေးป่าတယ်ပေါ့တပြုတ်လေးเนเนလေးป่าတယ်အများကြီးป่าရေသေးလို့ป่าနေမကောင်းအဲအဲ့စာရွက်ကလည်းကိုကဥမာရေသေးရေးတဲ့စာရွက်တွေဆိုလို့ချင်းသူကသူမှပြုတ်လေးတွေပါป่าစာရွက်ကခက်ချမ်းညမ်းလေးเนาะအဲ့ဒါမျိုးကိုဒီလိုမျိုးဟိုမှင်သွားရေးမယ်ဆိုရင်ဟိုဈေးလည်းကြီးတယ်နောက်ပြီးတော့ဟိုရေးလို့လည်းမကောင်းဘူးပေါ့ခုရေးတာဒါ drawing စက်ခုပါပဲဒါစက်ခုပါပါပဲဟို180 gram လားမသိတိတ်လက်မထူပါဘူးဟုတ်လားแล้วตัวโหโหโอเคไม่ตะเคยพูดด้วยแต่ว่าตัวยูยู A4 สักคู่แท้ๆดิตัวเนเน่ลิโหเกรนนี่ชื่อแต่ว่าตลอดညက်တယ်だจ้ะหมิ่นยี้เนี่ยยาแล้วโหหมิ่นยี้ก็จ้าโหอ่ะเปเปอร์โหหาမျိုးเลยโหอช้อป่ะเนาะไอ้โหสายะเบียงช้อโหลหาမျိုးอ่ะปูပြီးတော့หมิ่นอ่ะยี้โหลกาวล่ะไม่เคยยี้มั้ยส่วนไอ้เบียงช้ออ่ะไม่กาวเนี่ยโหชายลีดิป่าเนี่ยดิโอเคโอเคဟောလေအခုခုလို့မြင်ရေးမယ်ဆိုတာတော့အခုကတော့ A4 စက်ခုဆိုတော့ပျောက်တာဟိုပျောက်နေတယ်ဟိုတကယ်တော့ဟိုစက်ခုကတကယ်ပုံရေးမယ်ဆိုရင်တော့နည်းနည်းလေးပို့ထူတာတော့ကောင်းတာပေါ့ရိုးရိုးရုံသုံးစတေရှင်တွေရတော့ဟို70 gram ပဲရှိတာဟို70 gram ကြာနည်းနည်းပါတာပေါ့မြင်နေပါပေါက်နိုင်တာပေါ့ဟောပါဟောပါကျေးဇူးပါဆရာဟောပါနည်းနည်းလေးထူပဲ100 gram လောက်ဆိုတော့ပို့ကောင်းတာပေါ့စာရွက်တွေမှာအဲ့လိုလာတော့ရှိတယ်အတုံးများလာတော့ရုံသုံးချောင်းသွားတော့70 gram 80 gram ပေါ့အဲ100 gram လောက်ဆိုရင်တော်တော်လေးစာရွက်ထူသွားတာပေါ့လေအဲလောက်ဆိုရင်အရင်လည်းမထူဘူးပေါ့အဲလောက်ဆိုရင်တော့ပိုရည်လို့ကောင်းတယ်ဆရာဟို12လပိုင်းလောက်ကျရင်ခဲပကြီးတင်တယ်ဖွင့်မှုရှိသေးတယ်ဟုတ်ရှင်းနှစ်ပေါ့12လပိုင်းကလည်းဒီပညာဒါနပဲသွားမှာလေရှင်းရှင်းနှစ်ပါပေါ့အဲဆရာမှန်းထားတာတော့เออลีลาใบเนาะเสียอาคารไหนเนาะปัญญาเนี่ยนะดีนิดเนาะลีลาใบมาတော့ไม่ရှိဘူးเตียสแกนဝင်မလားလို့အဲ့လိုဆိုတော့
ဒီတလပိုင်းနှစ်လပိုင်းသုံးလပိုင်းဖြစ်မှာပေါ့လေတလပိုင်းဆိုတော့တလပိုင်းတစ်ဝက်လောက်မှစတချံမကြခင်ပြီးပေါ့လေလေးလပိုင်းကြီးတော့ရောက်မှာအဲ့လိုမျိုးလေးတော့မှန်တာလေသုံးလကြာမှာပေါ့လေနည်းနည်းပြပီ3လဆိုတော့ဟုတ်အကုန်လုံးပေါ့နော်ဆရာလူပုံတွေရောအကုန်လုံးအဲ့ပကြီးကလေအဲ့ဒါဆရာတင်တဲ့နည်းကြာတယ်3လဆိုတာအဲ့ဒါဟိုပထမ level 1တစ်ဖြတ်ပဲပြီးတယ်ဟုတ်ဆရာနောက်ပြီးတော့ဟိုလေ3ချောင်းနေအချားဟွာလေအဲ့နောက် level 2နောက်တစ်ဆင့်အဲ့လိုမှအနည်းဆုံးတော့လေဟို5လလောက်မှသူကအဲ့နဲ့ပတ်သက်တဲ့သင်ရိုးတွေအကုန်ကုန်တာသာပုံကြမ်းပေါ့နော်ဒါ drawing ပုံကြမ်းပြီးမှမြင်ထားမှာတော့တစ်ခါကြာလဲဟို sketch လိုဟာမျိုးမှာတော့ဆရာတို့ကဒါရိုက်ရေးတာမျိုးတော့ရှိတယ်အများသောအားဖြင့်တော့ဒီလို online ကတော့ကောက်ရလာဒါရာထားတိဆောက်ပြီးွားရေးဒီမှာအသေးစိတ်လေးတွေလိုချင်တော့ဒါလေးတွေနည်းနည်းပြန်ပြီးတော့အခဲနဲ့ဟိုလုလုတာပေါ့နော်သူတို့ကတော့သူတို့ကတော့ဟိုပါပေါ့ abstract တွေရေးတာပေါ့ဒီဆရာတွေကတော့သူတို့ reading ရေးတာတော့မဟုတ်ဘူးဆရာကလည်းလာဘူးလေဆရာကလည်းမေးလို့ပါဆရာနော်အဲ့တော့သူကဟို lighting တော့ရှိတယ်ပေါ့နော် lighting ကတော့ဟိုမျိုးအရင်မဟုတ်ခက်ပြည်ပြည်လေးပဲအပြင်မှာဆိုလို့ရှိရင်လည်းငနေလေးခက်အုံလေးလိုမျိုးပေါ့ဆိုတော့မျက်လုံးကမှောင်တယ်ကြည့်လားမှောင်တယ်ဆိုမှအရင်မှောင်တယ်လည်းမဟုတ်ဘူးနှာခေါင်းမှာဟိုလေးရှိတော့အပေါ်ကအလင်းကအပေါ်ကလာတာလာတယ်ဆိုမှဟိုမျိုးကြီးအလင်းတိတိတတ်တာအလင်းကြီးမဟုတ်ဘူးဟုတ်လားနောက်ခက်ပြည်ပြည်မှိမ့်မယ်ခက်အပြင်မှာဆိုလည်းမိုးအုံလိုဟာမျိုးလေးပေါ့အလင်းတက်ကြီးဟိုမျိုးထိနာမျိုးတော့မဟုတ်ဘူးဒီမှာနှာခေါင်းပေါ့နော်နှာခေါင်းကကျွန်တော်တို့အွန်လိုင်းမှာတည်းကဆရာတို့ကလေဒီပချီနဲ့ပတ်သက်ရင်အွန်လိုင်းကောက်တာကိုကြည့်လိုက်တာနဲ့ဆရာတို့ကကောက်ပြီးသားပုံတပုံကြည့်လိုက်တာနဲ့လေဟိုရေးပြတာဖြစ်ဖြစ်ပါဖြစ်ဖြစ်အဲအွန်လိုင်းကိုကြည့်လိုက်တာနဲ့အဲ့ဒီပချီဆရာဘယ်လောက်အတွေ့အကြုံရှိသလဲဆိုတော့မှန်လို့ရဟဲ့လားအဲ့ဒါကိုပဲဆရာတို့ကဟိုမွေမွေချင်းချိန်မြင်လို့ပြောတာပေါ့နော်ဝီဒရာချရာမပါဘူးလေဒါငွေချင်းချင်းတော့သူကသူဘယ်လိုတွန့်ရလဲဘယ်ဘက်ရောက်မလဲဆိုတာသူကြုံမြင်လို့ရတယ်လေဟမ်လိုင်းချပြုတ်သွားနားလေးပါနားလိုင်းပြုတ်သွားတယ်အဲ့ဒါတော့နည်းနည်းသိခံပေးပါဆရာတခုလုံးမေးချင်လို့ပါဆရာဟုတ်ကဲ့မေးပါဒီလိုချိန်မှာမေးပါဆရာဟိုလေးဟိုမှင်ချင်းနဲ့ဆိုရင်ကြောက်လေးဆရာပန်းပုံတွေပါလေကြောက်ပန်းရဲ့တူတူနူးညံ့မှုတွေပါလေပျောက်သွားနိုင်လားဆရာမှင်ရဲ့ပုံအဲဟုတ်တယ်မှင်ချင်းကတော့ပန်းတွေပါလေကတော့ဆွဲတော့ဆွဲပြပါဘာမေးဟိုပေါ့ရတော့ရတယ်ဒါပေမဲ့တိတ်တော့မလိုက်ဘူးသားဟုတ်ကဲ့ဆရာဟိုလေးစနိုပန်းကတော့လူမင်းတလိုင်းချင်းဆိုတော့လူညံ့မှုတွေပါလေပေါ်တဲ့နေရာမှာတော့အရင်တော့မရဘူးပေါ့သားဟုတ်ကဲ့ပါဆရာကျေးဇူးပါတိတ်တော့မလိုက်ဘူးအမင်းချင်းနဲ့ပန်းတွေပါဟာမျိုးကြလေဟုတ်ကဲ့ဆရာဘတ်တချောင်းချင်းသွားရတာဟာမျိုးကြတော့ဟိုသူကဘာနဲ့ဟိုဟာလဲဆိုတော့ဟောကာလာပန်ဆယ်လိုဟာမျိုးနဲ့တော့နည်းနည်းပို့လိုက်မယ်ထင်တယ်မင်းချင်းနဲ့တော့ဟာပေါ့မင်းချင်းကတော့ချူခင်းတို့လူပုံတို့အဲ့လိုဟာမျိုးနဲ့တော့ပို့လိုက်မယ်ဟုတ်ကဲ့ဆရာအဲ့တော့ဒီမှာလေးဆိုမျက်လုံးကလည်းဟာပေါ့ဟိုအမှောင်ထဲမှာဆိုတော့လေနော်ဒီမှာဒါဒီမှာမင်းနဲ့အွန်လိုင်းတစ်ခေါက်ပြန်ကောက်လိုက်ပါ
ဒီရေးတဲ့ကသူ့ဝါဒနာအတူတူပေါ့နော်အဲ့တော့ငါးများလူကြည့်ရင်ပြင်းစရာကြီးပေါ့နော်အသူ့ဝါဒနာသူကတော့မပြင်းဘူးလေညလုံးဝကြိုက်နေမှာသူဆရာတော်ကဒီလိုချစ်ပြလိုက်ပေါ့နော်အဲ့ဒီမှာအဲ့ဒီနေ့ပြုံးတာဒီမှာပါတဲ့ဒူးရှိတာတော့ဒါကိုလည်းဒီလိုမျိုးအလင်းပေါင်ဒီလိုချစ်ပြလိုက်မယ်ဒီမှာအခြေရင်းနေနေရှိတယ်တောင်းလို့မယ်တော့အဲ့တော့ဒီမှာဒီမှာနှာခေါင်းလေးနေနေချိုက်တာရှိဒီကညခုံးနဲ့သွားတဲ့အဝါလေးရှိတယ်အဲ့တော့ဒီမြင့်ချစ်ကတော့ဆရာတို့တော့ဟိုဇန်နဝါရီလတည်းကျမှဟိုကာလာနဲ့တွဲတာလေးဒီဒီနဲ့တွဲတာလေးတော့ကြည့်ပြမယ်နော်အခုကတော့ဒီမြင့်ချစ်သဘောတရားတော်တော်ကြည်ညက်အောင်ဆရာမြင့်ချစ်တွေရွေးသွားလိုက်မယ်နော်ဒီဒီဇင်ဘာကုန်တဲ့ထိပေါ့နော်ဒီတင်တာဟိုကုန်ကြမ်းတိတ်မရှိပါဘူးနော်ဒီဘောပင်လေးနဲ့အဝါလေးနဲ့ဆိုတော့လေပေါ့ပါပါပါပဲဒါပေမဲ့လေဟိုပညာတခုတော့ရအောင်ပေါ့နော်ပေါ်ပါသွားခုနကကုန်ကြသေးတဲ့ဟိုမှာသူကအလုံးမရှုပ်ဘူးပေါ့လေဒါဘာဒီပါရီမှာအမွေးရရှိတာပေါ့နော်အတိုင်းမွေးတယ်နော်ဟိုဒီဘက်ကဘယ်လမ်းတည်းအဲ့ဒါလေဒီအဲ့လိုပုံရေးပြအေးဒီဘက်ရေးပြမှာနောက်တစ်ဘက်တော့ဟိုသွားတာပေါ့နော်အဲကောင်းတဲ့ object တွေကပြောင်းတာတို့ကြီးပေါက်တာတို့ဟုတ်လားတိုက်ချပဲပေါ့နော်ဟိုဆရာအခုပုံနဲ့ကဦးလေးရပကြီးစရာပဲလားပကြီးစရာပကြီးစရာဘင်္ဂလားဒေ့ရှ်ကအာသူတို့လည်းဒီလိုပါပဲ online မှာပုံလေးသူတို့ပုံလေးတင်တော့ဆရာရေးပြဖို့စေတာလားအဟမ်းပြန်ကြ။ကဲနဲ့အဲ့လိုရေးပြဘူးဆိုပြီးတော့ဆရာတို့အဲ့လိုပေါ့ online မှာဟိုတွေ့တာလေးတော့အဲ့လိုစေတာပေါ့လေ။အဓိကတော့ဆရာတင်ကြားတဲ့သူတို့ရေးပြအောင်ပေါ့။ဒါလေးကတော့တိုက်ချရေးပြလို့ရတယ်။ဒါလေးကတော့ timing ကာလရေးပြလို့ရတယ်။ဒါက perspective ကာလရေးပြစသည်ဖြင့်ပေါ့။အဲ့လိုပေါ့။ဟိုတင်ကြားရေးအမြင်နဲ့ပုံလေးစုထားတော့ရင်အပ္ပရာဆရာကျွန်တော်ပြင်တဲ့ပုံကလုပ်ချင်တဲ့တော့ကမုတ်ဆင်မွေးတယ်ဆူလာပုံကပြန်ရှာလိုက်ရင် online မှာပြန်မရှာတော့ဘူးလေကိုယ်မှရှိပြီးသားတကူလေးကနောက်ဒီမှာเสียโอเคโอเคว่าป้าหมิ่นจิ้นเนี่ยสู้มาเมไม่ไลค์อยู่สู้หมิ่นจิ้นก็อမျိုးตะมี้ปုံแน่อ๋อไลค์ได้ดูบัวก็ย่าได้โอเคดูบัวก็ย่าบาดาดูบัวก็ย่าบาดาโอเคอะอย่างแล้วไม่ป่าแล้วก็จะไลค์เนี่ยไปจ้ะรอปั้นเนี่ยปั้นเนี่ยอย่าตาတော့ใต้มาโผล่ป่ะหมิ่นจิ้นก็โอเคပန်းဆိုတာတော့အယောင်လေးနဲ့မှအလိုလေးမှဥပုံတွေကတော့ရပါတယ်တော့ဒီမှာလဲဒီမှာသူကပါတူရှိမှာဒီကအခန်းလေးကိုပြုံးအောင်လုပ်တာပေါ့လေ။အခန်းလေးပြုံးအောင်တန်းတာပေါ့နော်
မမိုးစိတ်မွေးပါလေပေါ့နော်ဒီအောက်ကဆုံးဆုံးတူလေးပေါ့နော်အဲ့တော့ဒီမှာဒီပုံကတော့တကယ်တော့ပြန်နိုင်တဲ့ဆန်တော့နည်းနည်းခက်တယ်ပေါ့နော်လူဝင်အခြေခံတော့တည်ဖို့ဆိုတာပေါ့ဆိုအခြေခံနားပြောရဲတူတယ်လေနော်ကွန်တိုသဘောတွေအိုင်းနေပဲသဘောတွေအဲ့ဒါတည်ဖို့တို့တာဒါရှိတဲ့တဲ့ပုံစံနဲ့တော့ဒီလိုရေးလို့ပါပေါ့အရင်တော့မခက်ပါဘူးဒီမှာအဲ့ဒီမှာသူကနပေါ်နှခဲတော့ဒီမုတ်စိတ်မွေးနဲ့ရောတာပါနော်ဆရာဟိုဟာလေးတချို့လေးအဲ့လိုလေးမှင်ချင်းနဲ့လေးဟိုဝါတာကလာနဲ့ရောရေးတဲ့ဟာမျိုးလေးဆရာအဲ့ line wash water ပါဟုတ်ကြည့်ကြအဲ့လိုမျိုးရောဆရာဟိုကြီးပြပေးဦးမှာလားအေးကြီးပြမယ်အဲ့ဒါတော့နောက်ပတ်နောက်ဆုံးပိုင်းကြပါလားနော်ဟုတ်ကဲ့ဆရာဟုတ်ဟုတ်သူကတော့သူကတော့ဒီမြင့်ချက်ကအဓိကပါပဲမြင့်ချက်ကပြီးလို့ချင်းပုံက85ရရင်လုံးပြီးချန်တာရည်စည်းအယောင်ထည့်လိုက်ရုံပါလားဟုတ်ကဲ့ဆရာမြင့်ချက်ကိုရရင်အဲ့ဟာအယောင်ထည့်တာကသူကတိတ်တော့မခက်ဘူးအဲ့ဒါကြောင့်ဒီမှာမြင့်ချက်ကအဓိကခက်တယ်အဲ့နာလေးရှိလို့ပါဆရာ Yes ဟုတ်ဆရာဟိုဟာလေးရေးစီရေးပြီးမှမင်ချစ်ရတာနဲ့မင်ချစ်ပြီးမှရေးစီရတယ်ဘာကွာလဲဆရာအော် तू ကလေမင်း तू ကမင်ချစ်ရဲ့မင်ချစ်ကိုမင်ချစ် तू ကလိုင်းဝက်ပါတာကလာခေါ်တာပေါ့အဲ့တော့ तू ကဟိုမင်းကိုအရင်ချစ်ချစ်သူကချစ်ချစ်ချစ်ပြီးတော့ရေးရတယ်အဲ့ဒါမှသူကလေမင်းရေးတဲ့ဟာမှရေးသေးဘူးသူကဟိုလူအပ်တာပါပါပဲဖြစ်တာဟိုရေးသေးလို့မျိုးအပြည့်လည်းမဖြစ်ဘူးဟိုဟာကြတော့ဘာကွာလဲဆိုတော့လေဟိုရေးသေးရေးသေးရေးလိုက်တယ်ပေါ့ကျွန်တော်တို့ကရေးသေးရေးလိုက်ချင်းရေးသေးမှကြတော့ရေးသေးလို့ဒီပုံမှန်ရင်းဆရာတို့ကဒီအမှုဒီအလူအင်းနေဒီအင်းနေအပြည့်ဖြည့်လိုက်တာပေါ့အဲ့လိုအပြည့်ဖြည့်လိုက်လို့ချင်းရင်မင်းချစ်လို့ချင်းရင်သူကမပေါ်တော့ဘူးအဲ့တော့ပြောချင်တာကဟိုမင်းချစ်နဲ့ရေးမယ်ဆိုရင်ဒီအမှောင်နေပါဆိုလို့ချင်းလေဝတာကလာနဲ့အပြည့်မထဲတော့ဘူးဟုတ်တော့ဒီသူကလိုင်းရဲ့အရာတော်အဓိကဟိုထားထားခဲ့တာဟုတ်နော်အဲ့တော့ဟိုဆိုင်ဝတ်ဝတာကလာရေးလို့ချင်းတော့မင်းကိုအရင်ရေးတာအကောင်ဆုံးပဲမင်းကိုရေးပြီးတော့မှအဲ့ထဲမှာပါဟိုမင်းကိုမင်းရေးပြီးတော့လိုတဲ့ဟာကိုအကြောင်းလေးနည်းနည်းကူတာပေါ့ဟိုအကြောင်းကိုအရင်ရေးလိုက်မယ်ဆိုရင် तू ကတချို့နေရာကြတော့ဟိုအမှောင်လေးတိရောက်တယ်အရန်ရက်သွားမင်းချစ်လည်းဘာမှတိတ်မထူးတော့အဲ့ရတာမပေါ်တော့ဟဲ့လားဟုတ်ကဲ့ပါဆရာကျေးဇူးပါဆရာနော်ဒါကြောင့် तू ကမင်းကိုအရင်ချစ်ရေးတာကောင်းတယ်မင်းချစ်ပြီးရေးပြီးတော့မှအဲ့မှာလိုအပ်တဲ့ line ကိုကူတာပေါ့ဟို line ဟိုဟာဖြစ်အောင်ဒီအကြောင်းတွေအသွေးတွေနည်းနည်းကူရဲသဘောလောက်ပဲအကြောင်းကအကူပေါ့နော်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ပါဆရာတခုလောက်မေးစရာပါရှင်ဟုတ်ကဲ့ပါဆရာအခုဆရာဒီရေးတဲ့ပုံလေးဖောင်တိန်နဲ့ရေးရောအခုလိုမျိုးဆရာရုပ်ထွက်ကြွပါမလားဆရာတူပါပဲဆရာ
ဟိုဟာဒီဟာနဲ့ရေးပြရဆိုတာခုနအစတော့ပြောသူမြေလူတိုင်းလိုက်ဝယ်လို့လွယ်တဲ့ဟာဟိုဆရာရေးပြတာဟုတ်ကဲ့ဒါအဲ့ဖောင်ဒေးရှင်းဟိုဒီဆော့ပင်အဲ့ဟာဘာမှာတော့တိတ်ထူးခြားချက်မရှိပါဘူးဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟိုဟာတော့မင်းအစိုးဘာဒါတော့ဂျဲအင်းဆိုတော့မင်းအချောက်ပေါ့လေအဲ့ဒါပဲကွာပါလားမင်းတခုတော့ရှိရအဲ့နှစ်မျိုးအဲ့နှစ်မျိုးကတော့ရောကြီးလို့မကောင်းသူကဒီလိုဂျဲအင်းနဲ့ဒီလိုရေးတယ်ဆိုရင်သူကသူကြည့်ကောင်းတယ်အဲ့တော့မင်းအစိုးနဲ့တွဲလိုက်ရင်ဒီဟာကလည်းအမိန်တလို့ဖြစ်သွားတာရတာမပေါ်တော့ဟိုဒီလိုမျိုးတွေပေါ့နော်ဒါတော့ပကြီးပုံကြီးဒီလိုလိုင်းကြီးဝတ်ထုတ်ထားတဲ့ဟာလေဒါတွေပေါ့မိုက်ခရိုဖိုင်လိုင်းနဲ့စကက်ချာတော့ဒါတွေမျိုးကြတော့နည်းနည်း0.5ပေါ့နော်0.05ပဲဒါကြာနေနေဈေးကြီးတာပေါ့မင်းအစိုးပေါ့ဒါမင်းအစိုးကမင်းကုန်တာမြင်တယ်ဒါမှမဟုတ်မင်းအလုံးအကြီးအသေးရွေးလို့ရတာပေါ့ဟုတ်ကဲ့ပါရှေးစုပါရှင့်အဲ့မင်းတို့ဘောပြင်ဟိုပေါ့ဒီတော့ရေသေးနဲ့ရောရေးမယ်ဆိုလို့ရှင်ရေတင်လိုက် water resistant ပေါ့နော် water proof ဖြစ်တဲ့မင်းဖြစ်ဖို့လိုတယ်အဲ့လိုမရေးလိုက်မရအောင်ဥပမာဟိုဒီလိုရိုးရိုးစာရေးတဲ့ A ဘော A တစ်သိန်းနဲ့ဘောပြင်လေအဲ့ဒါလေးကြာဆိုမင်းပြန်တယ်မရအောင် D ဆိုရင်ပြန်သွားအဲ့လိုမပြန်တဲ့ဘောပြင်ဖြစ်ဖို့လိုတာနော်အဲဒါဆိုရင်ပုံကဒါအကျန်တစ်ဆင့်ပြီးတာပေါ့နော်အဲ့မှာအခုတို့လိုအပ်တာလေအသေးသေးထက်နော်ကဲဒီနေ့ကနည်းနည်းနောက်စားနောက်ကြနည်းနည်းနောက်ကြဆရာတခုလောက်မေးချင်လို့ပါဆရာဟုတ်ကဲ့ပါဆရာအဲ့စပင်းချစ်တဲ့အချိန်မှာလေးဆရာဒီလိုစပင်းလမ်းကြောင်းလိုင်းမို့ဖဲနဲ့လေခုနခွေးပုံဆိုခွေးမြင်လေးလို့ဆိုပြီးအခုဒီလိုကြောက်ဆရာဒေါင်းလိုက်မြင်လေးထည့်တာလေအဲ့တမင်ဟုတ်၃၃အတွက်ထည့်ရလားဆရာဟုတ်ကဲဟုတ်ကဲစပင်းကြာ तू ကလေဘာကြစပင်းရှိတာကိုရှိတဲ့ခါကျတော့စပင်းမှာ तू အုပ်စုလိုက်လေးရှိတယ်လေဟုအတ်ုပ်စုလေးခွဲအုပ်စုလေးခွဲနော်အနူရင်ခွဲခြင်းလို့ထည့်တာပါနော်ဟုတ်ကဲ့ပါဆရာဟုတ်ပါလေဒီမှာဒါလေးထည့်တယ်ဆိုတာသူ့ရဲ့သဖြင့်အုပ်စုသဖြင့်အမှောင်ပေါ့အဲ့ဒါလေးတွေပေါ်ခြင်းလို့သူကချီရွှေတဲ့ဟုတ်ကဲ့ကျေးဇူးပါဆရာဆရာတခုလောက်မေးခွန်းပြုပါဟုတ်ကဲ့ဟုတ်ကဲ့ဆရာတကယ်လို့မင်းပြမှာကြပါလေအဲ့လိုမင်းတီးတာပါညာအဲ့လိုမျိုးကိစ္စမျိုးရှိတာဆရာ तू ကခဲပစီကိုပြင်ဖို့မလွယ်တော့လေဟုတ်အဒီလိုဒါဘယ်လိုကဝေးပါဒီလိုလေးတော့လိုက်ပါမှန်သလားဒါမင်းတီးတာပဲမင်းကကြာကြာရေးလိုက်ဒီမင်းအဆိုမှာတော့မဖြစ်ဘူးမင်းအချောက်မှာတော့အဲ့လိုဖြစ်တယ်အဲဒီမှာတော့လိုက်ရတယ်ဆရာဒီမင်းဘာဆိုရဲပုံမှာဖြစ်အောင်ဆရာဘယ်လိုဟိုလေကိုဆွေးနေတဲ့ပုံမှာအဲ့လိုမင်းတီးရမျိုးဖြစ်သွားရောပြန်ပြင်တာမျိုးဘယ်လိုလုပ်လဲအဲ့ဒါကတော့သူကတော့ဟိုပါပဲအဲ့လိုဖေးအဖြူနဲ့တူလို့ရရင်တူပေါ့ဒါပဲရှိတာပဲဟုတ်ကဲ့ဒါကဟိုမြင်မှာတော့လေဒီလိုရုပ်ပြတွေပါဆိုလည်းမြင်နဲ့ပဲရေးတာကိုသူတို့လိုအပ်တဲ့ဟာကိုဖားတာလို့ပြုတာကြတော့ဒီဖေးအဖြူသုံးတယ်မြင်ဖေးအဖြူနဲ့ပြန်တူပြီးတော့လေအဲ့လိုတော့ဒါမြင်မှာတော့ဟိုတကယ်လို့မှားသွားနည်းနည်းပပခုနလိုမြင်တဲ့အဆက်ကျသွားတယ်ဘာညာဆိုရင်အဲ့နီးနဲ့ပဲသူကပြန်လုပ်ရတာโอเคပါဆရာကျေးဇူးပါအဲ့လိုဟွာလေးတွေဟိုရုပ်ပြရေးတဲ့မှာအဲ့ဂျပန်မန်ဂါမှာလည်းအဲ့လိုပဲအဲ့ပြန်တိုးတဲ့မင်းအဖြူလေးတွေတက်တက်လာတယ်ဒါမို့အချားဟွာနဲ့လည်းရပါတယ်ဖေးအဖြူနဲ့လည်းဒါကတော့သူကတော့ဟိုမဖြစ်မနေလိုအပ်မှာပေါ့နော်ဟိုဟာသူကမသုံးကားလေးကောင်းနေပေါ့โอเคပါဆရာဟိုကကျွန်တော်ဆရာလိုမျိုးလေဒီလိုမင်းချင်းနဲ့ live ဆွဲတဲ့အခါမျိုးမှာလေဆရာလိုမျိုးကြည်လင်နေတဲ့ပုံမျိုးမရဘဲနဲ့ကျွန်တော်ကဟိုတုံးတားများတဲ့ဘက်ကိုရောက်နေတယ်ဆရာအဲ့ဒါဘာများမှားနေလို့ပါလဲဆရာอ๋อตัวอันน่ะก็นี่ตัวเนเน่นี่โดบัดจีตัวอะไรขึ้นมั้ยตัวปีนยีได้คํามาတော့เดี๋ยวรู้ว่าดิทุเดนี้ดิอิงชันပြီးတော့นี่อะเด้งอ่หม่องนี้ดิเออตั่วตานี้มาเนเน่หลูรู้ป่ะล่ะตัวนี่โอเคป่ะเซตัวดิ
ဒီမှာဆိုနှာခေါင်းဆိုရင်သူကနှာခေါင်းရဲ့ဒီမှာတူးတယ်လေသူသွားတယ်အဲ့ဒီမှာမြင်ဆိုတော့နည်းနည်းသတိထားရတယ်သူကဟုတ်ပါဘောအများကြီးဟိုဒီလွန်သွားလို့မရဘူးပေါ့လွန်သွားရင်သူကဟိုပြန်ပြင်ဖို့ခက်တာပေါ့နော်အဖြူနဲ့တူးလို့ရတယ်ဆိုရင်လည်းသူကနည်းနည်းပါးပါးပဲဟိုနည်းနည်းအဆက်ပြောက်ပါလောက်ပဲအများကြီးသွားပြီးတော့သူကလုံးလို့မရဒီမှာလက်ဆရာဒီမှာဆရာသူကနည်းနည်းရိတ်ကြတယ်ပေါ့လေဒီမှာဒီလိုချက်လိုက်တယ်မကြမျက်နှာပြင်တူးတယ်ဒီလိုသွားတယ်ဒီမှာလက်ဆရာအဲ့ဒါဆိုတလောဟုတ်ကဲ့ပါဆရာအဲ့ဒါတလွာချင်းစီဆွဲရမှာပေါ့နော်ဆရာဟုတ်တယ်ဟုတ်တယ်တစ်ဆင်းကြီးတစ်ခါလဲတုံးအပြည့်မပြည့်ပဲ ਨੇ ဟုတ်တယ်အဲ့လိုမပြည့်ရဘူးတလားပထမ online ပေါ့ online ခဲနေကောက်ခဲနေကောက်တေချာဝိုင်းမှီနေကောက်မှီနေကောက်ပြီးသွားလို့ရှိရင်ဟိုအလင်းချင်းအမောင်ချမ်းနေခွဲနော်အလင်းချင်းအမောင်ချမ်းခွဲပြီးတော့မှအမောင်ဆုံးနေဟိုအလေးတွေအလင်းချင်းအမောင်ချမ်းနေမှာလိုအပ်တဲ့အသေးသေးလေးထဲအဲ့လိုတစ်ဆင်းချင်းသွားရတာတလားဟုတ်ကဲ့ပါဆရာဆရာကြီးဟိုမျိုးကြီးโอ้อันเนี่ยตัวเมียอ่ะดิเปลี่ยนเพชรลงมาอีกครั้งจะไม่หล่นเลยนะไอ้อ่ะโอเคป่ะเสียเจตุติมาเสียเนาะอลิญญาหม่องญาอิงควဲไล่มาตู้เนี่ยไลน์นี่นี่ควဲอลิญญาหม่องญาควဲโอเคป่ะเสียเนาะเออโหดีเดนน่ะเนาะไอ้หลูบ่เลยเนี่ยใส่ชื่อละจิจี้พี่แล้วกว่าไอ้หลูเมียนซวยนวยไอ้หลูนี่အဲ့လိုလေးအတွက်ဟိုတက်ကောင်းပါလေ။ပြန်တိလားအဲ့လေသပင်းဆွဲလို့ရှိရင်လေကွက်ကိုဆွဲလို့ရှိရင်အဲ့လိုလေအကုန်လုံးလိုက်ချစ်မိနေဆရာရတိလား။အခုဆရာဆွဲရဆိုလို့ရှိရင်ဆရာအဲ့လိုဟိုအလေးနေရာလေးတွေအမောင်နေရာလေးတွေခွဲဆွဲတယ်လေ။ဟုတ်တယ်ဆရာတို့အဲ့လိုကြီးကိုယ့်ကိုကြရင်လေအကုန်လုံးလိုက်ချစ်မိနေရောမှာမာဝါဟောဆရာရဲ့အဲ့အလင်းမောင်အုပ်စုလေးကြီးလိုက်သပင်းမာလဲလေသူကသူ့ရဲ့ဟိုဒီအစုလိုက်အစုလိုက်လေးကြီးရယ်လေသပင်းဆရာတို့ကတချို့တနေရာလေးပဲတချောင်းချင်းမြန်ကျန်တဲ့နေရာမှာဆိုအလင်းမောင်နဲ့တူးတယ်နဲ့အုပ်စုလေးတွေပြန်လာလေအဲ့ဒါလေးတွေကိုကဒီအမောင်လေးတွေချက်ပေါ့ဒီနားလေးဆိုရင်သူကမမြင်ရအောင်ရောနေတာတချောင်းချင်းမမြင်ရအောင်နော်เสียดีมาจ้ะเหรอดิคุณน่ะเสียปะท่าได้คอนทราสต์ไลน์โดฮาร์โมนีไลน์โดไอ้ไลน์นี่อกลงย่อตรงตัวล่ะเนาะเสียจ้ะบ่จ้ะบ่ย่อตรงตัวบ่เสียดีมาปฐมดีโลเฉ็ดตาพี่แล้วดีโลซ้อมไล่ตาฮาร์โมนีเนี่ยเปลี่ยนเฉ็ดตาดีมาปฐมเจอดาฟลัชเฉ็ดตาพี่แล้วมาดูเนี่ยโลเนี่ยดีโลเนเน่เปลี่ยนซ้อมไล่นะเนาะเอาตู้ดูบ่เสียว่าโหปုံยี้ได้คํามาတော့โหทีวีทะโบเตียย่าတော့ดีโลนี่ရှိတယ်โหပြောไปมั้ยตะแกยี้ได้คํามาจ้ะเหรอแหละဘောလိုအပ်တယ်လို့လေအမျိုးမျိုး line တွေပေါင်းပြီးတော့သုံးသွားတာပေါ့နော်နော်အဲ့တော့တစ်ခါကြလဲဟိုတစ်မျိုးတည်းနဲ့သုံးပြီးတော့လဲရေးလို့မရအောင်လားဆိုရတော့ရပါတယ်ဆရာဆရာဆွဲတဲ့ခါလေဟိုကဆရာကြတော့ harmony ဟိုကရှိတယ်ပေါ့နော်ကျွန်တော်ဆွဲလိုက်အဲ့လို line တွေอ่ะတစ်ခုနဲ့တစ်ခု harmony မရှိတော့ဟိုကဖြစ်သွားတယ်ညစ်ပတ်သွားတယ်ဆရာအဲ့ဒါကြတော့အဲ့လို harmony မီးအောင်ကြတော့ဘယ်လိုဟိုဆွဲရလဲဆရာအဲ့ဒါကျွန်တော်မှ light တော့ဆွဲကြည့်နေပါ Hello ဆရာဟုတ်ကြားလာမယ်နော်ဟာလေအလင်းမောင်ကိုအလင်းမောင်နဲ့ဒူးတယ်ဟိုအဲ့ဒါလေးကိုတွက်ပြီးတော့ရေးရတာပဲအလင်းမောင်လေဟုတ်ကဲ့ပြီးတော့ဟိုအလင်းမောင်ကဟိုဘယ်လိုရှိသလဲဒူးတယ်ကဘယ်လိုရှိသလဲအဲ့ဒါလေးတွေကိုလေဒီမှာဒါလေးဒါလေးပထမတစ်ဆင့်ခွဲတာဒီမှာဆိုမှောင်နေဆိုလို့ရှိရင်ဒါမျက်လုံးကကြိုက်နေမှာအဲ့တော့ဒီမှာပြန်ပြီးနောက်တစ်ဆင့်ထပ်ချစ်လိုက်တယ်ဒါဆိုရင်တပြင်းတော့ဟိုအမောင်နဲ့ရောက်သွားတယ်နော်အဲ့လိုမျိုးလေးတွေကလေဟိုတွက်ချက်တဲ့အပိုင်းလေးတွေလိုတာပေါ့နော်ဒါအလေးချင်းနဲ့တော့စိုက်နေအရင်ဟိုချက်ချင်းကြီးမရသေးတဲ့စိတ်မပြတ်ပါနဲ့သူကဖြည်းဖြည်းသွားတယ်ပိုင်းနောက်ပြီးတော့ခုနအဲ့ဟိုဒူးတွေတိရဟုတ်တယ်သူကလေပေါ့ဒူးတယ်ဆိုတာမျက်နှာပြင်အဲ့လို control shape လေးတွေအဲ့ပေါ်ပဲ live ပေါ့ဒါဆ
ไล่เช็ดตัวอ่ะวะเนาะเสียหอเน็ตเนี่ยเห็นดุเดะก็เลยลูกบงมาก็อายจริงเลยเน็ตเนี่ยเห็นดุเดะဆိုတာมาเลยลูกบงมาจ้ะတော့တော့ဟိုဘာပါသေးလဲဆိုတော့လေသူရဲ့ဟိုအနာတမီပေါ့ခန္ဓာဗေဒသဘောရဟိုပြော့တာမာတာတော့ဒီကျွတ်သားသဘောအယိုးသဘောရဲ့အဲ့ဒါလေးတွေကလည်းပါသေးတယ်ဒါကြောင့်လူပုံကိုနည်းနည်းခတ်တယ်လို့ချားရတယ်လေအဲဒီမှာじゃနောက်တစ်ဆင့်နေတယ်လားဒါအမှောင်ဆိုတော့ခုနလိုင်းပေါ်မှာဒါနောက်တစ်ဆင့်ချက်လိုက်တယ်ဒါကြအမှောင်ဆုံးပေါ့နော်အမှောင်ဆုံးကြတယ်ပါဒါဒီဒီမှာခုနဒီဖလက်မှာဒီလိုနောက်တစ်ဆင့်ဒီကျက်နောက်တစ်ဆင့်ချက်လိုက်တယ်ပြန်နောက်နှစ်ဆင့်သုံးဆင့်လောက်ချက်လိုက်ပါဆိုအမှောင်ဆုံးပေါ့နော်ဒါမှသူကမှောင်ဖြစ်သွားမှာဒီမှာလည်းဒီပဲဒီအဒီကော်လန်အောက်မှာအမှောင်ခိုးတာဒီမှာလည်းဒါကော်လန်နောက်ကအမှောင်အလဲဘင်းဆိုတော့အဲ့လိုပေါ့အလဲဘင်းကဒီလိုအလုံးကြီးဆိုတော့ cylinder လိုအလုံးဆိုတော့အဲ့ဒီသဘောပေါ့အောင်ဟိုပြန်ပြီးတော့ချက်ယူပါလားလားဟိုရေသေးနဲ့ရေးနေဒီလိုပဲအဲ့လုံးနေဆိုလုံးတဲ့သဘောပေါ့အောင်ကိုကဘယ်လို line တွေကလုံးသေးလဲဘယ်လိုရေးချက်တွေကလုံးသေးတယ်ခုနဟိုပထမရက်ကပြောတဲ့ခုံလုံးခွက်ပြားပေါ့နော်ဘယ်ဟာကွန်ဗိတ်လိုင်းလဲဘယ်ဟာကွန်ကေးဗ်လိုင်းလဲအဘယ်ဟာတွေကဖလက်ကိုပေါင်ပြီးရင်ရမလဲဆိုတာတွေတော့ကိုကသိရတာပေါ့နော်ဘယ်ဒီမှာလဲဒါအမှောင်ထဲမှာပဲအမှောင်ထဲမှာပဲဆိုတော့ဆရာတို့ကဒီမှာပထမဒီမှာမျက်ရည်အမှောင်လေးတစ်ချက်ခံတာလေပြီးတော့မှဒီမှာတပြင်လုံးကိုဒီလိုဖလက်လိုင်းချက်ချပြလိုက်ဒါပါလို့မျက်လုံးကအမှောင်အရိပ်ထဲဆိုတဲ့သဘောပဲနော်နော်ဒါဟိုမိုးစိတ်ဟိုမျိုးပါတယ်ဟိုမျိုးပေါ့ဒီကျက်မှာကြာလဲဒီလိုပေါ့အသိပီပင်းမှုပဲနဲ့ sketch လောက်ပဲဖြစ်တာရှိတယ်လို့ဟိုအပီပင်းတွေရေးတာလည်းရှိတာပေါ့နော်ဒီမှာကြာဒီပါလေးထူးတဲ့ပုံဆရာဒီလိုလေးပြန်ချက်လိုက်တယ်မာတို့ကနည်းနည်းပြုံးလာတော့ဒီနားလေးမှာနည်းနည်းလေးဒါလေးကလူချိုက်သွားတယ်အတင်ပဲတော့မဟုတ်အဲ့လိုဒီစားနည်းနည်းလေးဒီမှာပြီး line လေးဒီမှာကျ line ပုံသွားတာတချို့တုံးလိုမျိုးအရင်လိုမျိုးလုံတယ်လို့ flat လိုမျိုးပြန်ချက်ပလိုက်တယ်လားဘာနှစ်ခုပေါ့နှစ်ခုကြလည်းလုံးနေတော့ဒီမှာနှစ်ခုတော့ဒီလိုလေးရပါအရင်ပေါ့နော်ဒါဒီနေ့နည်းနည်းနောက်ကျသွားပါနော်စလည်းနောက်ကျတော့ရအဲ့လိုလောဘကြီးတာပုံလေးပုံရေးပြတယ်ပြန်မပြီးဘူးလေဟိုကလေးနဲ့လူငယ်ပုံပေါ့လေအခြေခံမျက်နှာပြင် dimension လေးတယ်အဲ့လူပုံကအတူတဲ့ dimension ကိုလည်းသိရတယ်လူပုံကလေအဲ့တော့နောက်တစ်ပတ်တော့ဟိုအဲ့လူငယ်ပုံလေးရေးပြနေတော့ဟိုတိုက်ချာလေးလည်းရေးပြမယ်နော်အဲ့လိုပဲရေးပြစေချင်တာလေးလည်းတောင်းဆိုလို့ရပါတယ်။ရှုခင်းပုံလည်းရေးပြပါပါနော်။ဆရာ။ Okay. ဟောလေးတိုက် drawing ကောက်တာလေး free ရန်အဲ့လားလေးရေးပြလို့ရလား။ဘယ်လိုဘယ်လို drawing ကောက်တာစနားလေးအဲ့မျက်နှာလေး free ရန်လေးကောက်သွားလေး။ Okay.
ဟုတ်ကဲ့ပါဆရာအဲ့ရလေးကိုတော့ရေးပြလို့ရတာစီတစ်စင်ချင်းပေါ့အော်ခုနကလည်းတစ်စင်တော့တစ်စင်ချင်းပါပဲဒါပေမဲ့နောက်ကြီးပြပါဦးဘယ်လိုလဲဒါတော့အဲ့လိုအောက်နိုင်ဘူးကတော့အခြေခံသဘောတရားအတိလေးတွေတော့တော်တော်လိုတယ်ဟုတ်နော်ကောက်ကောက်ပြပါမယ်နောက်ပုံလေးရေးနေတယ်ဦးဒီပုံမှာလည်းပြန်ဗီဒီယိုမှာပြန်ကြည့်လိုက်ရင်ဟေးဆရာတခုတစ်စင်ချင်းတော့ကောက်သွားတာပေါ့ဒါနောက်တစ်ပတ်ကျအ
သူကຢາရာတိဆောက်တာပေါ့နော်ပြီးမှအရေးဆွဲတာຢາရာတယ်ဆိုတာတော့ပုံချမ်းလောင်းတာပေါ့ပြီးတော့မှသူရဲ့ဟိုသူရဲ့အချက်လက်လေးတွေပြီးဆိုနော်ပြန်ပြီးတော့တိဆောက်ပေါ့နော်ဘလူရာလေးတွေပြန်ပြက်အရေးဆွဲတော့ကကြအသေးစိတ်လေးပေါ့နော်အသေးစိတ်ဒီသေးလေးတွေကြောင်ငုတ်တူလေးတွေစီယာဟိုဟာဟာဘာလို့ကောင်းမဟုတ်စိတ်မွေအောင်ပြပါလားဟာညမဟုတ်စိတ်မွေနည်းနည်းပါလားညအမောင်လို့လားပုံအော်ဟုတ်ကဲ့ဘာမှပြည့်စရာဗျာဟုတ်ကဲ့အဒီမှာအမောင်လေးရေးရအောင်ဒီမှာအမောင်းအောင်ဒီမှာအောင်မှာအမောင်းလေးဒီနားကြားနေတဲ့အမောင်းကြီးတော့နော်ဒီမှာအမောင်းအဲ့တော့ဒီမှာလေဒီမျက်လုံးကတော့သူကဟိုအမောင်ထဲမှာဆိုမျက်လုံးမှာဟိုအယောင်မြန်နေပါရင်မပေါ့ဘူးဒီနားလည်းမှောင်ပေးရဒီမှာကျအမောင်နဲ့ဒါပေမဲ့လည်း9နှစ်ဝယ်လောက်စကြင်ကောင်းပါတယ်နော်အချိန်နည်းနည်းပို့ရအောင်ဟုတ်ကဲ့ဆရာမကောင်းပါဘူးဆရာ Yeah 9နှစ်မှစကြင်9နှစ်လောက်ပို့ကောင်းလားဟုတ်တယ်ဆရာ9နှစ်မှအဆင်ပြေဆရာ9နှစ်မှအိမ်ပြန်ရောက်လို့ပါဟဲ့နော်ဒီအမှောင်လေးဒါပဲဖြည်းဖြည်းချင်းသူပြန်တွက်ယူရတာပေါ့နော်ဘယ်အမှောင်မှအမှောင်ဆုံးလဲဘယ်လောက်မှောင်တယ်လဲပေါ့နော်ဟုတ်ဟိုတစ်ခုလုံးမှောင်တာလားနော်အဲ့လိုပေါ့တစ်ပြင်လုံးမှောင်ရမှာလားဒီမှာဒီမှာဆိုမျက်ခုံးရင်တူလေးရှိอ
အမောင်ဆုံးနေပြန်ချရအောင်နော်ဒီလိုနေရာမှာမင်းဆိုတော့အမောင်ဆုံးနေမှာထပ်ပြီးတော့ပြန်ချရအောင်နော်မလဲမင်းဆိုတော့အလုံးဆိုတော့ဒီမှာလဲမင်းရတယ်လို့ပြောအဲ့ဒါပုံမှန်တော့ဆရာတနိုင်ဝဲဆိုမှ2နိုင်တောက်တော့ချပါမယ်နော်အဲ့ဒီနေရာစတာနောက်ကြပါမင်းကြီးသွားတချောင်းချင်းသွားရတယ်သူကတစ်ချက်ချင်းသွားရတယ်သူကဒီနာမှာတော့အလင်းသုံးရှိတာပေါ့နော်ဒီဒီနာအလင်းကဒီဘာမှကြာနော်အဲ့တော့ဒီမှာဒီနာလည်းနက်ပေါင်းပြန်မစနေပေးရမှာတော့ဒါတော့မလင်းဒီနာလေးကလင်းတယ်ဟုတ်ဒီမှာတုတ်တယ်ရှိတယ်နော်ဒီနာလေးမှာရောတယ်ဆိုပြန်တယ်ဒါရဒီ point တမျိုးတည်းပေါ့နော်ခါကြရတဲ့ခါကြရ online သာသာလေး line to line နဲ့ရေးတာမျိုးလည်းရှိတယ်ဒီလိုဟိုအနူးရင်တိတ်အပြည့်မရေးတော့ပဲနဲ့ဟို line တွဲသဘောမျိုးပေါ့အသေးကြီးမဟုတ်ပဲနဲ့ဒီနားကြခက်ရောရောလေးပေါ့နော်အမှောင်ထဲမှာခက်ရောရောဒီနားမှာလည်းတို့ပဲနှစ်ဖူးထဲမှာခက်ရောရောလေးကဲပါမေးချင်ကြတယ်ပါသိချင်ကြတယ်ပြင်ကျင်းတဲ့ပတ်သက်အဲ့တော့ဘယ်လိုဟာလုပ်ရမလဲဆိုတော့အဲ့ဒီဟာပဲပထမအွန်လိုင်းကောက်ပြင်စပယ်နေပဲအရင်းကြမ်းနဲ့အမှောင်ကြမ်းနဲ့အဲ့ဒါခွဲနောက်ဒူးတယ်တွေခွဲညံ့တဲ့ပြင်တွေခွဲပြီးတော့မှအဲ့မှာအလင်းမောင်တွေကိုတဆင်ချင်းထက်နော်တို့အများကြီးမလွန်စေနဲ့မင်းနဲ့ဖြစ်ရတဲ့ကြောင့်ဆက်ပါပါနေစားထဲပေါ့နော်သူကလွန်သွားရင်ဖြတ်လို့မရအောင်ခဲပြန်တာဆရာဟိုအရင်ဆုံးပထမတရားပြီးတဲ့အချိန်မှာဆရာတပြင်းလုံးကိုတပုံလုံးအကုန်လုံးလိုက်ပြီးတော့လောက်ရမှာပေါ့နော်ဆရာဒါပေါ့နော်အဲနော်ဒီမှာဒါရပါပြီဒီမှာပြပါနော်ဒါဒီဘောက်ဆိုတော့ရပါပြီမခုနဟာလေးနည်းနည်းပြရမယ်ဟုတ်ပါဆရာတော်တော်လေးလာပါဆရာဟင်လာတန်ရိုးကနော်ဒါအီသတိစာရောအဲ့တော့ sorry နော်အဲ့ပထမပုံကိုအရင်နော်ပုံဒီလိုရလိုက်ဒီမှာဒါဘယ်လောက်စောင်းနေလဲဒါအရင်ရဒါဘောပင်နေမို့လို့နော်ဘောပင်ကြောက်ခဲလို့စောင်းကြီးတော့သိနေထောင်ကြီးရဟုတ်ကဲ့ပါဆရာ။ဒါလည်းမရဘူးဗျ။အဲ့တော့ဒီမှာဒါခဲဒါနဲ့နမူနာပေါ့နော်။အဲ့ဒီအရာတွေသူ့ရဲ့မျက်နှာပူသလားရှိသလားဒါကိုအရင်ရ။ဟုတ်။အဲ့ဒါကိုအရင်ရ။အဲ့ဒီတော့မျိုးလုံးမျက်ကုံးနှာခေါင်းမျက်နှာရဲ့အချိုးစားပေါ့အခုလာရှိတာအဲ့ဒါရနောက်ပြီးတော့မှ
ဒီမှာဆိုရင် तू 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 မျက်လုံးဆိုရင်သူကမျက်လုံးကတော်တော်ချိုက်နေတယ်ခဲ့ပါပေါ့ပြီးတော့မှဒီမှာတော်ဒီမှာရည်တယ်ပေါ့အဲ့ဒီမှာနပူကြီးတာပေါ့နော်အဲ့လိုကိုကဒီလိုဒါမျက်နှာရည်ဒါယာရာပြီးွားယာရာပြီးွားတော့မှဒီမှာဒါကြီးကဟိုမျက်လုံးဆိုရင်ဒီမှာဒါမျက်လုံးကသူကတည်းအမောင်းနဲ့မောင်းဒါကြီးကိုဒီမှာယာပလိုက်ဟောဒီလိုအလင်းညာအမောင်းညာခွဲပလိုက်ဒီမှာဆိုရင်ဒါမောင်းနဲ့နော်ဒီတော့နှာခေါင်းဆိုရင်လည်းဒီလိုမျိုးဒီမှာဆိုရင်လည်းဒီလိုသူရဲ့အမောင်ချမ်းနော်အဲ့ဒီဘေးမှာသူကဒီလိုအလင်းရှိတယ်အဲ့ဒါလေးကိုအရင်ခွဲရတာပေါ့နော်ဒီမှာနှစ်ပူးဆိုရင်သူ့အလင်းကတော့နည်းနည်းပြည့်ရတယ်သူကဟုတ်တယ်နော်အဲ့တော့ဒီမှာသူရဲ့ဟိုအတကောင်နည်းနည်းရှိပါဆရာတော်ကနည်းနည်းပဲဒါသဘောလေးကြီးပြရတော့နော်အဲ့ဒီမှာဆိုရင်ဒီလိုဒီလို line တွေပါရှိမယ်အဲ့တော့ဒီမှာသပင်ဆိုဒီမှာမှောင်မယ်ပေါ့နော်အဲ့ရပေါ်ကားနာဆိုအိန္ဒိယလေသမားကြီးတယ်နော်အဲ့တော့ဒီမှာရှိရအလင်းညာအမောင်ညာနေခွဲဒီမှာဆိုရင်ဒီနားတွေကသူအသားညိုတာပေါ့နော်အဲ့ဒါလေမိုးစိတ်ကိုချမ်းသာတော့အဲ့ဒီမှာညလုံးစုံနဲ့သူကဒီအမောင်းထဲမှာဒါတွေလို့နော်အဲ့လိုမျိုးအစင်ပြီးဆင်သွားဒီမှာရွက်ဆိုတဲ့ဒီမှာဆိုရင်ဒါမောင်းတယ်ရွက်ထဲမှာမောင်းတယ်ဒါတဆင်သွားနတ်အနတ်ဆုံးနေရာတွေကနေအရင်သွားရတာပေါ့နော်ဆရာဒါပေါ့ဒါပေါ့နော်အဲ့ဒါအနတ်ဆုံးဆိုရင်မဲ့လေလေအဲ့ဟိုအကြီးကိုဟိုဆရာတို့ကအကြမ်းကြီးအပြည့်ကြီးလိုက်တာမဟုတ်ဘူးနော်အလင်းညာအမောင်းညာအကြီးခွဲလိုက်တာဒီမှာဆိုရင်ဒီနားလေးကဟိုမှောင်နေဆိုရင်ဒီမှာဒီလိုလေးတစ်ထပ်ပါးပါးလေးပြည်လိုက်တာတက်လားဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ပြီးတော့တပြင်းလုံးပေါ့တပြင်းလုံးကအရင်ကလောက်တယ်ဘယ်နေရာလေးအလင်းလဲဘယ်နေရာအမောင်းလဲဘယ်နေရာအတူလဲရှိတယ်နော်အဲ့အဲ့ဒီဟာလေးပြီးတော့မှသွားဆိုနေဒီမှာသွားပေါ့နော်ဟုတ်ကဲ့ပါဆရာအဲ့လေးဒီလို line လေးနဲ့ဒီပါးပါးတစ်ထပ်အရင်ပြည်လိုက်โอเคครับตบบอกไปครับเนาะพี่รอมาไอ้ดีถ้าอหม่องอยู่ป่ะไอ้แท้มาถ้าเนี่ยลงมาดาวตะเซนตุ๊ดแท้อหม่องเนาะอหม่องเนี่ยอหม่องตะเซนมีตะเซนไอ้โตอ่ะนะเนาะตะคาแล้วหมูยีโหเลยหม่องๆยิ้นตัวมายีเลยอ่ะป่ะเปลี่ยนฉิ่งย่าเราจั่นได้หาเนี่ยดิเนาะโอเคป่ะครับเปลี่ยนฉิ่งพี่แล้วไอ้โตอ่ะเนาะเนาะโอเคป่ะครับต้องไม่ลืมเลยเนี่ยตัวป้าๆนี่เดี๋ยวว่าไอ้โหตะชั้นจีนสิเว้ยเนาะตะคู่จีนสิเว้ยအဲ့မှာမြင်းချောင်းလေးနဲ့အမောင်းချမ်းတို့အမောင်းချမ်းနဲ့အလင်းချမ်းခွဲလိုက်တော့အတူတည်းသဘောခွဲအလင်းချမ်းအမောင်းချမ်းခွဲပြီးတော့မှအဲ့အမောင်းလေးကအမောင်းထပ်ပြီးတော့ရေးနော်ပြီးတော့မှအသေးသေးလေးတပြေးပြေးအဲ့လိုသွားတာတခါကြီးမောင်းအမောင်းနေဆိုပြီးအမဲကြီးလေအရင်ချစ်လိုက်မင်းကပြန်ပြေးမရောက်ဘူးနော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟဲ့ okay ပါနောက်နေ့နေ့ဆက်နိုင်လည်းခွဲပြီးသားနော်